ဒီစီစလင်းကိုကြည့်ရှုအပ်ပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော် course group ပေါ့နော်ဒီမတရားအာဏာသိမ်းမှုကြောင့်ပြစ်ဆက်လိုက်ရသောအရာများဆိုတဲ့ counseling လေးနဲ့ဒီမြစီမကနေပါအပတ်စဉ်တင်ဆက်နေခဲ့တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီမတရားအာဏာအာဏာသိမ်းမှုကြောင့်ကျွန်တော်တို့မှာဒုတိယချင်းစီလိုက်ဆိုလို့ရှိရင်လည်းလွတ်လပ်ခွင့်နဲ့ဆုံးရှုံးတာရှိရဲ၊ပညာသိမ်းခွင့်နဲ့ဆုံးရှုံးတယ်၊ကျန်းမာရေးဆုံးရှုံးမှုရပိုင်ခွင့်နဲ့ဆုံးရှုံးတယ်၊မတရားဖမ်းဆီးခံထားရတယ်လည်းရှိလေပေါ့နော်။လုပ်ငန်းခွင့်လန်းတွေဆုံးရှုံးနေတာကျွန်တော်တို့ဒုတိယချင်းစီလိုက်ဆုံးရှုံးရတာဒီပေါ့နော်။အဲ့တော့တိုင်းပြည်တစ်ခုအနေနဲ့စဉ်းစားမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါဒီလူသားချင်းစီဆုံးရှုံးတဲ့သဘာဝတရားစာတာတွေဆုံးရှုံးနေပေါ့နော်။နောက်နိုင်ငံခြားရေးနှုန်းနှံမှုတွေနော်စသဖြင့်ဒီလိုမျိုးတိုင်းပြည်ရဲ့ထုတ်ကုန်တွေဒီလိုဘိုင်းတွေမှာလည်းကျွန်တော်အများကြီးပဲထိခိုက်လက်နာရတာလေးတွေရှိပါတယ်။အဲ့တော့ကျွန်တော်ပြီးခဲ့တဲ့ဘက်ကတော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီဆုံးရှုံးမှုတွေတဲကမှတစ်ခုဖြစ်တဲ့တရားဥပဒေစိုးမိုးမှုပြောင်းဆိုခြင်းဆိုတဲ့ကောင်းဆိုင်လေးနဲ့ကျွန်တော်တို့ဒါဆွေးနွေးခဲ့တယ်ပေါ့နော်။အဲ့တော့ပြီးတော့ကျွန်တော်ပြည်သူရဲ့တပ်ဖွဲ့ပြည်သူတွေကိုကာကွယ်ပေးရမယ်လို့ဒါမှတ်ယူထားတဲ့ပြည်သူရဲ့တပ်ဖွဲ့အကျင့်ပြန်ချစားမှုတွေအကြောင်းကိုလည်းကျွန်တော်ဆွေးနွေးခဲ့ပြီးသားဖြစ်တယ်။အဒီတစ်ပတ်ကျွန်တော်အပိုင်းနှစ်မှာတော့ဒီတရားအခြေခံတရားဥပဒေစိုးမိုးရေးအခြေခံအုတ်မြစ်လို့ပြောလို့ရတယ်။ဒါဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ပြည်သူလူထုအနေနဲ့အရသေးရထိုက်တဲ့အခြေခံဥပဒေဆိုင်ရာဒါကိစ္စရပ်တွေကိုကျွန်တော်ဆွေးနွေးတော့မှာဖြစ်ပါတယ်။အဲ့တော့ဒီအစီအစဉ်လေးမှာကျွန်တော်ပြောသင့်ရတဲ့အတူတူအပိုင်းဆွေးနွေးပေးဖို့အတွက်ကျွန်တော်တို့ပုဂ္ဂိုလ်တစ်ဦးလည်းဖိတ်ခေါ်ထားပါတယ်။အဲ့တော့ပထမတစ်ဦးကတော့ကျွန်တော်တို့ဒါဥပဒေထောက်ကူပြုကွန်ရက်တည်ထောင်သူ Federal ဥပဒေ Academy အကြောင်းအကျိုးဆရာဦးအောင်ထူးဖြစ်ပါတယ်။နောက်တစ်ယောက်ကတော့ကျွန်တော်တရားရေးဆိုင်ရာဝန်ကြီးမျိုးသားညီညွတ်ရေးအစိုးရရဲ့တရားရေးဆိုင်ရာဝန်ကြီးဖြစ်တဲ့ဆရာဦးသိန်းဦးတော့ဆရာနှစ်ယောက်ကိုကျွန်တော်ဖိတ်ခေါ်ထားပါတယ်။ဆရာတို့တစ်ယောက်လုံးမိင်္ဂလာပါခင်ဗျာ။ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်ဆရာဦးအောင်ထူးကိုကျွန်တော်မေးချင်ပါတယ်ခင်ဗျာ။အဲ့တော့နိုင်ငံတကာနိုင်ငံမှာဒီဖွဲ့စည်းပုံအခြေခံဥပဒေဆိုတာပေါ့နော်။ဒါအစိုးရရဲ့ဒါဖွဲ့စည်းပုံလုပ်ငန်းတာဝန်နောက်လုပ်ပိုင်ခွင့်ကန့်သတ်ချက်တွေကိုဒါသတ်မှတ်ပေးတယ်လို့ပဲအပြည်သူတူတယောက်ချင်းစီရဲ့လွတ်လပ်ခွင့်တွေနောက်ပြီးတော့အခွင့်အရေးတွေတာဝန်ခွင့်တရားတွေကိုလည်းသတ်မှတ်ပေးထားတယ်လို့ဒါကျွန်တော်နားလည်ထားပါတယ်ပေါ့နော်။အဲ့တော့ကျွန်တော်ပြည်သူတွေရဲ့ဒါလွတ်လပ်ခွင့်ဒါအခွင့်အရေးတရားတာဝန်ခွင့်တရားဒါတွေကဘာတွေလဲဆိုတာကိုကျွန်တော်ပြည်သူလူထုအနေနဲ့အလွယ်တကူသိသွားအောင်ဆရာအနေနဲ့ရှင်းပြပေးစီချင်ပါတယ်။ကောင်းပါပြီဗျာ။ဟိုဒီလိုပြဖွဲ့စည်းပုံဆိုတာကိုဟိုဗြိတိန်နိုင်ငံကနေစပြီးတော့မိတ်ဆက်ပြလေ2015ခုနှစ်မှာဒီမက်ဂနာကာတာစာချုပ်ရဘူဂျီမတ်ရာတွေလူလူတွေကဘင်းယုံတော်လန်ပြီးတော့မှပေါ်လာတဲ့စာချုပ်ဖြစ်တယ်။အဲ့တော့ကမ္ဘာသမိုင်းမှာပထမအဆုံးအချိန်ဘင်းယင်အာဏာကိုစတင်ကတ်တက်လာတယ်။အဲ့တော့အဲ့ဒီကနေပြီးတော့မှဆူရအာဏာကိုကန့်တတ်တဲ့ဆာ limited government ဆိုတာပေါ်လာတယ်။ဒါကြောင့်ဒီအဲ့ဒီအခြေခံနေပြီးတော့မှလူထုရဲ့အခွင့်အရေးကိုကာကွယ်ဆောင်ရွက်ခဲ့ရတယ်။ဒါကြောင့်ဖွဲ့စည်းပုံဆိုတာကိုတခွန်းနဲ့ပြောရင်ဒီအစိုးရရဲ့အာဏာကိုကန့်တတ်ပြီးတော့လူထုရဲ့အခွင့်အရေးကိုကာကွယ်ဆောင်ရွက်တာဟာဖွဲ့စည်းပုံအခြေခံဝင်ပဲ။အဲ့ဒီမှာအစိုးရရဲ့အဓိကအကြဆုံးတာဝန်ကလူတို့ရဲ့ကြုံကြုံမှုကိုကာကွယ်ပေးဖို့ဖြစ်တယ်။ထို့သောနှစ်တောင်းကြီးဖွဲ့စည်းပုံအောက်မှာဆူရကသူ့ကိုယ်သူတော်လုံးကြုံကာကွယ်ပေးနိုင်ခဲ့ဘူး။အားလုံးသိပါ။အဲကျွန်တော်တို့ကဒီဘောတူရကီနိုင်ငံနဲ့နည်းနည်းလေးနှိုင်းယှဉ်ပြတယ်။မြို့တော်တင်ဖွဲ့စည်းပုံဆူရက2016ခုနှစ်မတ်လ30ရက်နေ့မှာတရားဝင်ကြေညာဖွဲ့စည်းပြီးတော့တုံးလာကျော်လောက်အကြာမှာတူရီမှာအာနာသိမ်းမှုထူဆောင်ဖြစ်တယ်။အဲတော့တူရီတမရအာဒူကန်ဥဆောင်ပြီးတော့မှယတားရစ်ချက်လင်းတော်ကြီးခံရတဲ့အဆိုအရကအဲအာနာသိမ်းမှုထူဆောင်ဖြစ်စဉ်ပြတ်နေနေလိုက်တာ။နောက်ဆုံးမှာဒီစစ်ဘုတ်စစ်သားတွေ9500လောက်အဲဒီမှာဗိုလ်ချုပ်ကြီးပေါင်း90ကျော်ပါဝင်ဟိုရုံးနေတရားဆွဲနိုင်ခဲ့ငါးနှစ်တောက်လျှောက်တော်တဲမှာခဏိအချိန်ဒီလူပေါင်း8000လောက်ကိုတရားစွဲနေကြဖြစ်တယ်။ဒါပေမဲ့မြန်မာနိုင်ငံမှာကျတော့ပြောင်းပြန်မယ်ဒီပါ။ကျွန်တော်တို့အစိုးရဘောနေအကုန်လုံးကိုဖန်ခံရပြီးတော့ကြက်ကလေးငယ်ကလေးကိုဖန်ခံရပြီးတော့ခဏိတရားရင်ဆိုင်နေလိုက်ရတယ်။ဒါကြောင့်ချုပ်ပြောရင်မြန်မာနိုင်ငံမှာအစိုးရနှမျိုးပေါ်ခဲ့အဲ့ဒါပါလဲဆိုတော့စစ်အာဏာရှင်အစိုးရနဲ့ဒီမိုကရက်တစ်ကိုဥတည်တဲ့အစိုးရဖြစ်တယ်။အဲ့တော့တမျိုးကအစိုးရအာဏာကိုတူချက်ခဲ့ဒုတိယတမျိုးကအစိုးရအာဏာကိုကန့်တတ်တာမကြိုက်ဘူးကျွန်တော်တို့ပြောတဲ့ဖွဲ့စည်းပုံအခြေအနေနဲ့ဆန့်ကျင်တယ်ဘောက49ဖွဲ့စည်းပုံအောက်မှာပေါ်လာတဲ့ဥနုဆိုရသူလည်းမကြိုက်ဘူးနောက်ဒေါက်တာစိဝင်းကောင်းဆောင်အခုကရေးဝန်ကြီးဦးသိန်းဦးလည်းတောင်းယူခဲ့တဲ့ NCGU ပေါ့လားအဲ့ဒီမှာတိုင်းနာကောင်းဆောင်ကြီးပါဝင်ဦးဆောင်ဝင်ပြေးဖို့ဒီ juridic effect ကိုပေါင်းပြီးတော့အစိုးရနဲ့တွေ့လို့ဖွဲ့ဖို့
ကျိုးစားမှုကိုဒီပုဂ္ဂိုလ်ကြီးများလုံးဝငြင်းပယ်ခဲ့ကြတယ်ဆိုလိုချင်တာအစိုးရအာဏာကိုလွတ်တော်နဲ့ကန့်တတ်တာကိုကြားတယ်အဲ့တော့ 총조인어피인다정달로얘기를거지고지하고그래마지수에래니야마비두루방포대고비고루래디루퍼지고묘마다리루루의권이고가서서는막ဖြစ်ပါတယ်โอเคကျေးဇူးတင်ပါတယ်ဆရာအဲ့တော့ဆရာပြောသွားတဲ့အတိုင်းလေးဒါလူလူရှင်းလေးပြောရရင်တော့ဒီအခြေခံဥပဒေဆိုတဲ့သဘောကဆိုးရရဲ့ဒါလုတ်ပိုင်ခွင့်ပြည်သူလူထုပုံမှာပေါ့နော်ဒီအခြေခံဥပဒေပုံမှာဟိုရရပိုင်ခွင့်နဲ့အသုံးချပြီးပြည်သူလူထုပေါ်အကြမ်းမဖက်နိုင်အောင်ရင်ပြည်သူလူထုမပတ်မှာရှိနေတဲ့ကျွန
နားလည်လိုက်တယ်ပေါ့နော်အဲ့ဆက်ပြီးတော့ဒါမေးချင်တာကတော့ဆရာဦးသိန်းဦးကိုကျွန်တော်မေးချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာဒါပြီးခဲ့တဲ့ February မှာအလုံးသိတဲ့အတိုင်းကျွန်တော်တရားအာဏာသိမ်းမှုကြုံတွေ့လိုက်ရတယ်ပေါ့နော်ကြုံတွေ့လိုက်ရတဲ့အတွက်ကျွန်တော်ပြည်သူလူထုအနေနဲ့ဒီအခြေခံဥပဒေဆိုင်ရာအခွင့်အရေးတွေဘယ်လောက်တောင်ဆုံးရှုံးခဲ့ရလဲဆိုတာကိုပြောပြပေးစီချင်ပါတယ်ခင်ဗျာဟုတ်ပရမဇုံနေနေကြတော့ပေါ့နော်ဒီအာဏာသိမ်းပြီးတဲ့နောက်မှာလူထုတွေရဲ့မြန်မာနိုင်ငံပြည်သူလူထုတွေအနေနဲ့ကတော့ကျွန်တော်ခြေခံဥပဒေဆိုင်ရာပေါ့နိုင်ငံသားနဲ့နိုင်ငံရေးဆိုင်ရာအခွင့်အရေးတွေဆုံးရှုံးသွားတယ်စီးပွားရေးနဲ့လူမှုရေးယဉ်ကျေးမှုဆိုင်ရာအခွင့်အရေးတွေကျွန်တော်တို့ဆုံးရှုံးသွားတာပေါ့ဆိုတော့နိုင်ငံသားနဲ့ဒီနိုင်ငံရေးဆိုင်ရာအခွင့်အရေးလို့ပြောမယ်ဆိုရင်အဓိကဆုံးရှုံးသွားတာကတော့သီးသီးသာကြီးမြင်နေတာကတော့ freedom လို့ခေါ်တဲ့လွတ်လပ်ခွင့်ကြီးဟာလုံးဝဆုံးရှုံးသွားတယ်ကျွန်တော်တို့လွတ်လပ်ခွင့်တွေပျောက်ဆုံးသွားတယ်စစ်အာဏာရှင်စနစ်အောက်မှာလွတ်လပ်ခွင့်တွေကမရှိတော့ဘူးဖြစ်သွားတယ်သူတို့ခိုင်းသမျှပဲလူတွေကဆဲရုပ်လိုဖြစ်နေတယ်သူတို့ဆန့်ကျင်လို့မရဘူးသူတို့ဒီနိုင်ငံသားတွေရဲ့အမြင်တွေကိုဖလှယ်ခွင့်မရဘူးအနေဆုံးအစဉ်ကျော်နိုင်ငံသားတွေကမကြိုက်ဘူးဆိုတာတောင်မှကျွန်တော်တို့ထုတ်ဖော်ပြီးတော့ဆန္ဒပြောဆိုလို့မရတဲ့အဆင့်ထိရောက်သွားတာပေါ့ဒါကြောင့်မလို့ပထမဆုံးကတော့တိတာဆုံးသောဆုံးရှုံးမှုကတော့နိုင်ငံသားတွေရဲ့ကျွန်တော်လွတ်လပ်ခွင့်အခွင့်အရေးဟာလုံးဝဆုံးရှုံးသွားတယ်ပြောမယ်ဆိုလို့ရှိရင်ပျောက်ကွယ်သွားတယ်လို့လည်းပြောလို့ရပါတယ်နောက်တစ်ခုကတော့ဒါနဲ့ဆက်နွယ်နေတဲ့လူခွင့်ရေးဆိုင်ရာကျွန်တော်တို့ဒီအခွင့်အရေးတွေပေါ့နော်ဒီဒါတွေလည်းပဲဆုံးရှုံးသွားတယ်နော်နောက်တစ်ခုကအခွင့်အရေးတွေမကဘူးခွင့်နှမ်းနေရလည်းပဲဆုံးရှုံးသွားတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဘယ်လိုဟာမျိုးတွေလဲဆိုတဲ့ဟာမျိုးတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံရေးဆိုင်ရာဒီအခွင့်အရေးအနေနဲ့ဆိုလို့ရှိရင်ဥပမာဆိုတော့လွှတ်တော်တွေပြီးလို့ရှိရင်ကျွန်တော်တို့အစိုးရဆိုင်ရာဒီနဲ့တွေ့နိုင်ဖို့တင်ပြနိုင်ဖို့လူတို့ကဒီခွင့်ရေးတွေဟာကျွန်တော်လူတို့ကဆုံးရှုံးသွားတာဖြစ်ပါတယ်။အဲတော့ကျွန်တော်တို့လွှတ်တော်တွေဒီလူတို့ရဲ့ရွေးချယ်တင်မြောက်ပွဲနဲ့ကျွန်တော်တို့တက်လာတဲ့ကျွန်တော်တို့ဥပဒေပြည်အာဏာကိုကင်ဆယ်ထားတဲ့ကျွန်တော်တို့ဒီပြောင်းလဲလွှတ်တော်ပေါ့နော်လွှတ်တော်အသီးသီးကနေပြီးတော့တိုင်းဒေသကြီးနဲ့ပြည်နယ်ကလွှတ်တော်အမတ်တွေပြီးလို့ရှိရင်ပြည်ထောင်စုအဆင့်ကကျွန်တော်တို့ဒီလွှတ်တော်ကိုယ်စားလှယ်တွေနဲ့တွေ့ဆုံခွင့်တွေတင်ပြခွင့်တွေကိုယ့်ရဲ့အခြေအနေတွေကိုပြောဆိုခွင့်တွေစတဲ့ဒီအခွင့်အလမ်းကြီးတစ်ခုလုံးကဆုံးရှုံးသွားတယ်။ပေါ်လဲဆိုတဲ့အခါကျလွှတ်တော်ကြီးတစ်ခုလုံးကပြတ်သွားတာ။ဒါကအခြေခံဥပဒေမှာပေးထားတဲ့ကျွန်တော်တို့အခွင့်အရေးဟာလုံးဝဒီလူထုတွေကဘယ်လိုဥပဒေမျိုးကိုလိုချင်သလဲ၊ဘယ်လိုကိစ္စမျိုးနဲ့ပတ်သက်ပြီးတော့ဒီအမတ်ခံတဲ့ဥပဒေမျိုးကိုလုပ်ဖို့လိုအပ်သလဲ၊လုပ်ပေးပါလို့တောင်းဆိုနိုင်တဲ့အခွင့်အရေးဟာလွှတ်တော်ကြီးတစ်ခုလုံးလွှတ်တော်တွေပျောက်ဆုံးသွားတာနဲ့အတူတူလူထုရဲ့ဒီအခွင့်အရေးအခြေခံဥပဒေဆိုင်ရာအခွင့်အရေးကြီးနဲ့အခွင့်အလမ်းကြီးတစ်ခုလုံးကပျောက်ဆုံးသွားတာဖြစ်ပါတယ်။နောက်တစ်ခုကတော့ဒီအနာဂတ်မှာကျွန်တော်တို့အခုเนาะအရင်တုန်းကဆိုလို့ရှိရင်ကျွန်တော်ဘာပဲပြော၅နှစ်တကြိမ်ကျွန်တော်တို့ရွေးကောက်ပွဲရှိတဲ့အတွက်ကြောင့်မို့လို့လူထုရဲ့အခွင့်အရေးနဲ့အခွင့်အလမ်းကဘာလဲဆိုတော့ကြတော့နိုင်ငံတော်ရဲ့ဒီအချုပ်ချာအာဏာလို့ပြောရမယ်ဥရေပြုတဲ့အာဏာအချုပ်တဲ့အာဏာတရားစီရင်တဲ့အာဏာစတဲ့ဒီဌာနတွေပေါ့เนาะဒီရန်နေရာတွေဒီမိုကရေစီရန်နေရာတွေတဲမှာလူထုအနေနဲ့ကျွန်တော်တို့ရွေးကောက်ပွဲရနေတဆင့်ဝင်ရောက်ပြီးတော့ကိုယ်တိုင်ကိုကြထမ်းဆောင်နိုင်တဲ့အခွင့်အရေးနဲ့အခွင့်အလမ်းကဆုံးရှုံးသွားမရှိတော့ရွေးကောက်ပွဲလည်းမရှိတော့ဘူးဘယ်တော့မှလာမယ်ဆိုတာလည်းပဲကျွန်တော်တို့မသိရတော့ဘူးဆိုတော့ဒီဟာကအင်တာမအရေးကြီးတဲ့ကျွန်တော်တို့ဒီနိုင်ငံသားနဲ့နိုင်ငံရေးဆိုင်ရာအခွင့်အရေးတွေဆုံးရှုံးမှုကြီးဖြစ်ပါတယ်သူသဖြင့်တော့လူငယ်မျိုးဆက်တစ်တွေပေါ့နော်လူငယ်မျိုးဆက်တစ်တွေရဲ့အနာဂတ်မြှုပ်မှန်းချက်တွေအကုန်လုံးကပျောက်ဆုံးသွားတယ်နော်သူတို့အနေနဲ့ကတော့ကျွန်တော်တို့ပျောက်ဆုံးသွားတဲ့နော်ပျောက်ဆုံးသွားတဲ့ပျက်စီးသွားတဲ့ပြောလူသားအရင်းမြစ်တွေဟာကျွန်တော်တို့ဆုံးရှုံးသွားရတယ်။တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်
ပစိမွန်ချေကဥရအကာဝယ်ပေးထားတဲ့ကျွန်တော်တို့ဒီအခွင့်အရေးမှန်တယ်များအခွင့်အလမ်းမှန်တယ်များဟာစစ်အာဏာရှင်လက်အောက်မှာလုံးဝကျွန်တော်တို့ပျောက်ွယ်ဆုံးရှုံးသွားရတာဖြစ်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ democratic institution တွေလို့ခေါ်တဲ့ကျွန်တော်တို့ democracy ရဲ့တောက်တန်ရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ democracy federal democracy ကိုတွားကျင်နေဆိုလို့ရှိရင် federal democracy ကိုကြားကံပေးထားတဲ့ democratic institution လို့ခေါ်တဲ့ democracy ကျွန်တော်တို့ဖြစ်ပေါ်ရေးအတွက်ကြားကံပေးထားတဲ့ကျွန်တော်တို့ဒီ committee တွေ commission တွေပေါ့နော်ဒါတွေဟာအင်မတန်မှရေးကြီးတဲ့ကိစ္စဖြစ်ပါတယ်ဒီနေရာမှာလူစုတွေရဲ့ပါဝင်ပတ်သက်မှုကျွန်တော်တို့ခြေနေဒီအခန်းကဏ္ဍဟာလည်းပဲကျွန်တော်တို့ဒီအာဏာသိမ်းတာနဲ့ဒီပျောက်ွယ်သွားတယ်ဒီမှာလည်းပဲကျွန်တော်တို့သွားလို့မရဘူးတရားရေးမှန်နိုင်ကတော့လုံးဝကိုကျွန်တော်တို့ပျက်စီးသွားတဲ့အခြေအနေကိုရောက်သွားတယ်ဒါဟာလည်းပဲကျွန်တော်တို့လူလူတွေအနေနဲ့ကလည်းပဲကျွန်တော်တို့လွတ်လပ်တဲ့တရားစီရင်ရေးရန်နေရာတွေပေါ့နော်ပေါ်ဆောင်မှုကိစ္စတွေနေရာမှာကျွန်တော်တို့လုံးလို့မရတော့ဘူးဘာလို့ဆိုတော့တရားသူကြီးတွေကိုလည်းပဲလူလူကခံလို့မရတော့ဘူးတရားသူကြီးတွေလည်းရွေးဖို့အတွက်ကိုလူလူကိုယ်စားလှယ်တွေကလည်းမရှိတော့ဘူးတရားရေးမှန်နိုင်ကအခုလိုဇောက်ထိုးမှုမျိုးဖြစ်နေတဲ့စစ်အာဏာရှင်အလိုကြလိုက်လို့ပေးနေရတယ်ဒါပေမဲ့ဘယ်သူမှမပြောရဲဘူးဒါကြောင့်မို့တရားစီရင်ရေးကျွန်တော်တို့ဒီ independent jurisdiction လို့ခေါ်တဲ့လွတ်လပ်တဲ့တရားစီရင်ရေးစနစ်ဟာဒီဖွဲ့စည်းပုံခြေကဥပဒေရဲ့အခွင့်အရေးတခုပေါ့နော်လူတိုင်းလူတိုင်းဟာပြောတရားမျှတတဲ့တရားစီရင်ရေးကိုရယူပိုင်ခွင့်ရှိတယ်ဒီအခွင့်အရေးကြီးရလည်းပဲပြောက်ခဲ့တာဖြစ်ပါတယ်အခွင့်အလမ်းအနေနဲ့ဆိုလို့ရှိရင်လူမှုရေးစီးပွားရေးညီညွတ်ဆိုင်ရာကျွန်တော်တို့ဒီအခွင့်အရေးအခွင့်အလမ်းအနေနဲ့ပတ်သက်တဲ့ဆိုလို့ရှိရင်ကျွန်တော်တို့အကြောင်းတွေတက်ကတူတွေအပိတ်ထားတဲ့အတွက်ကြောင့်မို့လို့ဒီတက္ကသိုလ်တွေကျောင်းတွေစတဲ့ပေါ့နော်တကယ်ကိုပညာရေးနဲ့ပတ်သက်တဲ့ကျွန်တော်တို့တကယ်အခြေခံကြတဲ့လူငယ်တွေအတွက်တကယ်ကိုကျွန်တော်တို့မရှိမဖြစ်လိုအပ်တဲ့ဒီကျောင်းတွေကျွန်တော်တို့တက္ကသိုလ်တွေပိတ်လိုက်ရတဲ့အတွက်ကြောင့်မို့လို့အဓိကဒီလူမျိုးဆက်တဲ့လူငယ်တွေရဲ့အခွင့်အရေးဟာတိတိတသာကြီးကိုဆုံးရှုံးသွားတယ်မျောလင်းချက်တွေပြတ်သွားတယ်နော်ဟိုဘာလို့လို့လောမှမတိလောက်အောင်ပေါ့နော်ကျွန်တော်တို့ဘယ်ခါမှပြန်ပြီးတော့ဒီခွင့်ရေးအခွင့်အလမ်းတွေပေါ်လာမယ်ဆိုတော့လည်းမတိလောက်အောင်ကိုကျွန်တော်တို့ဒီချွတ်ချုံကြသွားပြီးတော့ဆုံရှုံခဲ့ရတဲ့ဟာဖြစ်တယ်နောက်ပြီးတော့စီးပွားရှာဖို့အခွင့်အလမ်းတွေအခုလို့ကျွန်တော်စစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီပြည်တွင်းကျွန်တော်တို့ဟိုပြည်တွင်းလုပ်ငန်းရှင်တွေရဲ့ကျွန်တော်စီးပွားရေးဆိုင်ရာအခွင့်အလမ်းတွေပျောက်တယ်လို့ပြပကနေပြီးတော့လာပြီးတော့ယင်းနှမြုံနံမဲ့သူတွေရဲ့အခွင့်အလမ်းတွေအခွင့်အရေးတွေလည်းပျောက်သွားတယ်တနည်းအားဖြင့်ပြောမယ်ဆိုရင်နိုင်ငံတော်ဟာစီးပွားရေးရာတိုးတက်ရမယ်အခွင့်အရေးတွေခွင့်အလမ်းတွေဟာဆုံးရှုံးသွားတယ်နောက်တစ်ခုကတော့ဒီစေဝကုသခွင့်နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ဆရာဝန်ဆရာမတွေနော်ဒါရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီစစ်အာဏာရှင်အောက်မှာအလုံးမလုံးချင်ကြတဲ့ပုံကိုဘာလို့လဲဆိုတော့ကြတော့အာဏာသိမ်းတာကြီးကတကယ်ကိုကျွန်တော်တို့ဒီဥပဒေနဲ့မညီဘဲနဲ့တိုးလွှင့်တာလုပ်ခဲ့တာဖြစ်တယ်ဘာကြောင့်မို့လို့ဒီအောက်မှာကျွန်တော်တို့ CDMR တွေဆိုပြီးတော့ကျွန်တော်တို့ဒီအာဏာရှင်တွေဟာဒီလိုမလုပ်သင့်ဘူးဆိုတာကိုသူတို့ရဲ့စာနာထုတ်ဖော်ခဲ့တာပေါ့နော်ထုတ်ဖော်ခဲ့တယ်အဲ့တော့တပြိုင်နက်တည်းမှာပဲကျွန်တော်ဗာခွင့်ရေးဆုံးရှုံးသွားတယ်ဆိုတဲ့အခါကျတော့တနိုင်ငံလုံးတိုင်းတာနဲ့ပေါ့နော်ကျွန်တော်တို့စေဝကုသခွင့်နဲ့ကျွန်တော်တို့ဆုံးရှုံးသွားရတယ်ဒါကြောင့်မို့လို့ဟိုလိုအပ်တဲ့ဆရာဝန်ဆရာမတွေနဲ့ကျွန်တော်စေဝါတွေကျွန်တော်မရနိုင်ခဲ့ဘူးဒါကြောင့်မို့လို့ပြီးခဲ့တဲ့ကိုဗစ်ကာလမှာလူတွေဟာမတည်တင်ပဲနဲ့အများကြီးတည်သွားတဲ့ကိစ္စဒါဟာကျွန်တော်အခြေခံခွင့်ရရနေပြီးတော့ကျွန်တော်တို့ဒီရရမဲ့ဖွဲ့စည်းပုံအခြေခံဥပဒေရအမှတ်ခံထားတဲ့အခွင့်အရေးတွေကိုကျွန်တော်လည်းလွတ်ဆုံးရှုံးခဲ့ရတာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နိုင်ငံရေးဆိုင်ရာခွင့်ရတွေဆုံးရှုံးခဲ့ရတယ်လူမှုရေးဆိုင်ရာခွင့်ရတွေဆုံးရှုံးခဲ့ရတယ်ယဉ်ကျေးမှုနဲ့ကျွန်တော်တို့ဒီတရားဥပဒေစမှုရေးဆိုင်ရာအခွင့်အရေးတွေအခွင့်အလမ်းတွေဟာဆုံးရှုံးခဲ့ရတယ်လို့ကျွန်တော်အဲ့လိုပြောချင်ပါတယ်။ Okay ကျေးဇူးတင်ပါတယ်ခင်ဗျာအခုလိုပြပြဆုံးဆွေးနွေးပေးတဲ့အတွက်ပေါ့နော်။အဲ့တော့ဆရာပြောထားတဲ့အထက်မှာဆိုကျွန်တော်တကယ်ဥမာမြင်သာထင်သာတဲ့ကိစ္စကတော့ freedom ပေါ့နော်။ဒါဥပဒေရနေမှာကျွန်တော်တို့ပြည်သူလူထုတွေပေးထားတဲ့အခွင့်အရေးတစ်ခုဖြစ်တဲ့လွတ်လပ်ခွင့်ကျွန်တော်တို့ဆုံးရှုံးသွားတာရှိတယ်။နောက်ပြီးတော့အခါကျတော့ကျွန်တော်တို့ဒါလွတ်တော်တွေမရှိတော့ဘူး။နောက်အစိုးရနဲ့ထိတွေ့ခွင့်မရှိတော့ဘူး။ဒါတော့တင်ပြပြောဆိုတာတွေထောက်ပြတာတွေဝေဖန်တာတွေဒီလိုကျွန်တော်ဒီမိုကရေစီအခွင့်အရေးတွေကျွန်တော်တို့မှမရှိတော့ဘူး။အဲ့ဒီပြန်တရားမျှတမှုလို့ပြောလို့ရတဲ့ဒါကျွန်တော်တရားမျှတမှုဆောင်ကျင်းပေးတဲ့တရားရေးမှန်တိုင်ကပျက်စီးသွားတယ်။တစ်ဖက်ကလည်းပြည်သူလူထုကိုကာကွယ်ပေးရမယ်လို့ဒါလုံခြုံမှုပေးရမယ်ဆိုတဲ့ဖွဲ့စည်းတွေရဲ့အချက်ဖတ်မှုကိုကျွန်တော်ကခံနေရတယ်ပေါ့နော်။ခံနေရတဲ့ဒီအတွက်လေးဘယ်နေရာမှာမှကျွန်တော်တရားမျှတမှုကိုတောင်းဆိုပိုင်ခွင့်ကျွန်တော်တို့မှမရှိတော့ဘူး။ဒီလိုအခွင့်အရေးတွေကျွန်တော်တို့ဆုံးရှုံးရတာရှိတယ်။နောက်တစ်ခုကတော့အခွင့်အလမ်းလို့ပြောလို့ရတဲ့စီးပွားရေးအခွင့်အလမ်းတွေ၊ပညာရေးအခွင့်အလမ်းတွေ၊တော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါဟိုကျန်းမာရေးဆောင်ရှောက်မှုရပိုင်ခွင့်တွေဒီလို
မျိုးပေါ့เนาะအခြေခံအခြားဆုံးလူသားတယောက်မှရှိရတဲ့အခွင့်အရေးတွေလည်းကျွန်တော်တို့ဆုံးရှုံးခဲ့ရတယ်ဆိုတာလေးကိုဟိုနားလည်လိုက်ရပါတယ်ပေါ့เนาะဆိုတော့ဆွေးနွေးပေးတဲ့အတွက်ကျေးဇူးတူပေးတင်ပါတယ်ဗျအဲ့တော့ဒီတစ်ခါမှကျွန်တော်ဆရာဦးအောင်သူပြန်ပြီးတော့အမေးချင်တာကတော့ကျွန်တော်တို့ဒါခေတ်အဆက်ဆက်ပေါ့เนาะကျွန်တော်နိုင်ငံအနေနဲ့ဖြတ်သန်းခဲ့ရတဲ့တမိုင်းကြောင်းနဲ့အတူတူဒီလိုအခြေခံဥပဒေဆိုတာပေါ်ပေါက်လာတယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ပေါ့เนาะဆိုတော့အဲ့တော့ကျွန်တော်တို့ဒီလွတ်လပ်ပြီးရေးပြီးခဲ့တဲ့ခေတ်အဆက်ဆက်မှာကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေကရောအခြေခံဥပဒေတွေကရောဘယ်လိုအခြေအနေတွေရှိခဲ့တယ်ဆိုတာလေးကိုဆွေးနွေးပေးစီချင်ပါတယ်ဆိုတော့ဒီဟိုဖွင့်ပြတော့သုံးဖို့ခဲ့တာပါဗျာ49 94 2008ပါချုံပြောရင်ဒီ1948ဖွဲ့စည်းပုံအခြေခံဘူရီကတော့ဒီမိုဆီအခြေခံကိုလူစုံတရားကျင့်သုံးနိုင်ခဲ့တယ်တိုးတော်လည်းပဲဥပဒေစိုးရိမ်နောက်ကနေပြီးတော့မှခရီးရောမကာခွေနိုင်ခဲ့လို့ဘာဘီကွန်နဲ့ပါတီလက်နက်ကင်တော်လည်းဆင်းနေပြီးတော့ပြည်တွင်းစစ်စတင်ခဲ့တာဖြစ်ပါတယ်ပြီးတော့1949ဖွဲ့စည်းပုံမှာလည်းဖက်ဒရယ်စနစ်ကိုအုပ်မြင်မချနိုင်ခဲ့ဘူး။ဒါကြောင့်ခြုံပြောရင်ဒီပင်လုံစာချုပ်နောက်ကနေပြီးတော့မှာဂျီနရီမှာအချုပ်ချာအနာကျင့်သုံးတဲ့အခြေခံနေဖက်ဒရယ်စနစ်ကိုဥပဒေစိုးမိုးရေးနဲ့အညီဒီဆောက်ကျင့်သုံးနိုင်မယ်ဆိုရင်အောင်မြင်တဲ့ဖက်ဒရယ်နိုင်ငံတစ်ခုလက်ပြီးနေဖြစ်တယ်။ဒီနေရာမှာဆရာကနည်းနည်းဟိုအီသီယိုးပီးယားနိုင်ငံတာရာလေးကိုနည်းနည်းလေးခြုံပြောပြတယ်။အီသီယိုးပီးယားနိုင်ငံဟာဒီခုနဆရာပြောတဲ့ပြည်နယ်ဒီမှာအချုပ်ချာအနာကျင့်သုံးတဲ့အခြေခံလေးတစ်တင်ရောက်ပတ်တဲ့ဖွဲ့စည်းပုံပေါ်လာပြီးတော့တိုင်းပြည်ကိုလည်းပတ်နိုင်တဲ့အခါမှာရှင်နှစ်အတော်တွင်းမှာအာဖရိကနိုင်ငံမှာစီးပွားရေးဒုတက်ဆုနိုင်ငံကြီးစီးဝင်ဖြစ်လာတယ်။ဒါကမ္ဘာ့ဘဏ်ထုတ်ပြန်ကြေညာတော့နော်။သူ့တိုက်ပွဲတွေပြန်ဖြစ်သွားတယ်မနေ့ကစားပြီးအချိန်မကောင်းကြရတယ်။အဲ့ဒါဘာကြောင့်လဲဆိုတော့ဥပဒေစိုးမိုးရေးအခြေခံကိုမကျေတွန်းနိုင်လို့ဖြစ်တယ်။ဖြစ်တဲ့ပြဿနာရပ်တွေကိုတရားစီရင်အဆုံးဖြတ်ကိုနာခံပြီးတော့လက်ခံကျင့်သုံးခြင်းမပြုရလို့ဖြစ်တယ်။တိဂရစ်ပြည်နယ်မှာရုပ်ကွယ်ကျင်းပတယ်။အဲ့ရုပ်ကွယ်ကျင်းပတာကိုအစိုးရကအတိအမှန်ပြုတယ်ပါပြတ်တိုင်းပေါ်လာတယ်။ဒါကြောင့်ဒီလွတ်လပ်တဲ့တရားစီရင်ရေးကိုအဓိကဘိုးပြုတဲ့ဥပဒေစိုးမိုးရေးဖြစ်ကြည့်တယ်။လွတ်လပ်တဲ့တရားစီရင်ရေးကိုတနည်းအားဖြင့်အတိအကျပြောမယ်ဆိုရင်လွတ်လပ်ပဲမလိုက်ထက်မြက်ပြီးတော့လိုအပ်တဲ့အရင်းမြစ်ပြီးဖြည့်ဆည်းပေးခံထားရတဲ့တရားစီရင်ရေးကိုပြည်ထောင်စုအဆင့်မှာရောပြည်နယ်အဆင့်တည်းကြီးမှာပါကျင့်သုံးကြဖို့အုံမြင့်ချဆောင်ဖို့လိုအပ်လာတယ်။ဒါတော့1984နဲ့2000ကျော်ခွဲယူုံတွေကနေရတဲ့သင်ခန်းစာတွေရှိအဲ့ဒါပါလဲဆိုတော့တပ်မတော်ရဲနဲ့လူမျိုးရေးအဖွဲ့အစည်းတွေကိုပြည်ထောင်စုအဆင့်အစိုးရမှာအောင်မထားနိုင်တဲ့အခါကျတော့ပြဿနာတောက်လျှောက်ပေါ်လာတယ်။သူတို့အများအားကြောက်နေရတယ်။ဟောခဏစဉ်းစားကြရမှာပါလေဆိုဒီသင်္ကန်းစာတွေကနေပြီးတော့ပြည်တော်စုအဆင့်မှာပြည်နယ်အဆင့်နေပါပါ။ဒီလူမျိုးရဲ့အဖွဲ့အစည်းတွေကိုဘလို့ဖွဲ့စည်းပုံနဲ့အညီဆင်းရဖွဲ့စည်းလက်ပတ်ကြ။အဲတော့လေ့လာဖို့လိုလာပါတယ်။အဲတော့ဆရာအိန္ဒိယနိုင်ငံသားကတော့နည်းနည်းလေးပြောပြကြည့်မယ်။အားလုံးသိပါပါ။အိန္ဒိယနိုင်ငံကဆရာတို့နိုင်ငံနဲ့တနည်းစောပြီးလွတ်လပ်ရေးအဲ့ကနေ့အချိန်ဒီညမှာလာတည်မှုတစ်ခါမှမဖြစ်ဘူး။နောက်ဖြစ်နိုင်ကိုလာလာတော်တော်ဝင်နေတယ်။အဲ့ဒါကိုနည်းနည်းလေ့လာဖို့ပဲ။ဘူမချသိရင်ရပ်ပန်းရရင်ဟယ်လီကော်ပ်တာပြက်ကျပြီးတော့ကျွယ်လွန်သွားတဲ့ဗိုလ်ချုပ်ကြီး4 star general ဘီပန်ရော့ချ်ဆာကာဝေးစီချုပ်ဖြစ်တယ်အမြင့်ဆုံးပဲ။ဘုဒ္ဓသူကအိန္ဒိယမှာဒီလူငယ်ကြီးစားရေးဆုံးဖြတ်တဲ့ခါမှာအကြံပေးခွင့်မရှိဘူး။ဆုံးဖြတ်ချက်ချနိုင်အောင်ပါလို့မရဘူး။အစိုးရအကြံပေးလို့ရတယ်။အဲ့တော့အိန္ဒိယမှာ intelligence bureau ရှိတယ် IB လို့ခေါ်တယ် research and analysis wing တော့ရှိတယ် role လို့ခေါ်တယ်အဓိကထောင်ရင်းအဖွဲ့အစည်းတွေအဲ့ဒါတွေကအရက်သားပြည်ရေးဝန်ကြီးတောင်းခါတယ်ဝင်ကျုပ်ရှိကို report တင်ရတယ်နောက်2000ခုနှစ်မှာမွန်ဘိုင်းမှာအကြံပြတ်သမားတွေအကြီးကြီးတိုက်တဲ့အခါကျတော့ဒုတိယ9ရောက်တည်တဲ့အခါအိန္ဒိယဆူရနေပြောပါအစီအစဉ်တစ်ခုထပ်ချတယ်အဲ့ဒါဘာလဲဆိုတော့ဒီ National Counter Terrorism Center ဆိုပြီး NCTC ဆိုဖွဲ့စည်းဆောင်ရမယ်ဆိုရင်ကတော့ပြည်နယ်ခုနှစ်ခုကကန့်ကွက်တယ်။ဘာကြောင့်လဲအိန္ဒိယဖွဲ့စည်းပုံအခြေခံဥပဒေမှာ public order and law ဆိုတဲ့ဟာနှစ်ခုကိုသူကပြည်နယ်လို့ပုံမှန်ပြထားတယ်။နောက်ဘိုးအစိုးရလုပ်တဲ့ကိစ္စဟာကျုပ်တို့ပြည်နယ်အစိုးရနဲ့ဖွဲ့စည်းပုံအကာအကွယ်ကိုစန့်တင်နေတယ်ဆိုကန့်ကွက်တော့ဘိုးအစိုးရဆက်လုပ်လို့မရဘူး။ဟုတ်။ဆိုကျင်တာအခုဟိုတက်မတော်ရဲလုံခြုံရေးအဖွဲ့အစည်းထောက်လိုင်းရေးအဖွဲ့အစည်းဖွဲ့တာတိတ်ကိုရေးကြည့်တယ်။သို့တော့ဖက်ဒရယ်အခြေခံစလာဖို့အဲ့တော့ဖက်ဒရယ်အဆင့်မှာရှိရဆိုတာလုံးချင်လို့လို့မရဘူး
ဒါတော့အိန္ဒိယတကယ်ဖက်ဒရယ်စစ်လို့လက်မခံဘူးနော်ဖက်ဒရယ်အပြော့ပဲဒါကြောင့်ဒီအခြေခံအနေနဲ့ဆရာတို့ကအနာဂတ်ဖွဲ့စည်းပုံစံရတဲ့အခါမှာခုနပြောတဲ့လူမျိုးရေးအဖွဲ့အစည်းတွေအဓိကဖွဲ့စည်းလို့ရှာဖို့ပြည်နယ်ရေးဘက်ကအခြေခံစဉ်းစားဖို့လိုတယ်လို့တုံ့တဆွေးနွေးပြချင်။ Okay ကျေးဇူးတင်ပါတယ်ခင်ဗျာဆရာအခုလိုပြောပြပေးတဲ့အတွက်ပေါ့နော်ဆရာတို့ကျွန်တော်တို့ဒီအိန္ဒိယဆိုရင်ဆရာပြောသွားသလိုပဲကျွန်တော်တို့ဒါလွတ်လပ်ရေးရတာကလည်းတစ်နှစ်ပဲကြာချတယ်ပေါ့တကယ်အင်ဂျင်နာချင်းနှစ်နိုင်ငံလို့လည်းပြောလို့ရတယ်။တိုးတော်လည်းဒါဆရာပြီးတော့ဥပမာအရဆိုရင်ကျွန်တော်တို့ဒီခုနပြောတဲ့လုံခြုံရေးအခုအူစားပေးရမယ့်ဒီဖွဲ့စည်းတွေကဒါအရသာဆိုးရအောင်ဆိုတာဝန်ခံတယ်ဒါဟိုဆိုတဲ့အခါကျတော့ကျွန်တော်မြန်မာနိုင်ငံအနေနဲ့တခြားစီဖြစ်နေပေါ့နော်ဖြစ်နေတဲ့အတွက်မြန်မာနိုင်ငံမှာအာဏာသိမ်းမှုတွေအချင်းချင်းခါခါကြုံတယ်ဒီ27ရာစုရောက်တဲ့အထိကျွန်တော်ဒီပြဿနာကိုအခုချိန်ထိရင်ဆိုင်နေရဆဲဆိုပေမဲ့တစ်ဖက်မှာရှိတဲ့အိန္ဒိယမှာကျတော့ဒီလိုပြဿနာလုံးဝမကြုံရတဲ့အပြင်နောက်မှလည်းကြုံရဖို့အင်မတန်အခွင့်အလမ်းနေပါတယ်ပေါ့နော်ဒါလေးကိုကြားရရဲ့ဆွေးနွေးချက်ကလည်းကျွန်တော်အနေနဲ့ရလိုက်တယ်ရလိုက်တော့ဒါကိုကျွန်တော်ကြည့်လိုက်ခြင်းအပြင်ကျွန်တော်တို့ဒီအခြေခံဥပဒေပေါ့နော်ဒီ Federal အခြေခံဥပဒေဒီ Federal အခြေခံနဲ့စဉ်းစားထားတယ်ပေါ့နော်ဟိုဆွေးရေးဆွဲထားတဲ့အခြေခံဥပဒေဒီကျွန်တော်ဒီလူတွေရောကျွန်တော်တိုင်းပြည်ရဲ့အနာဂတ်ကိုဘယ်လောက်တောင်မှဒါအထောက်အကူပြုနိုင်တယ်ဘယ်လောက်တောင်မှအာမခံချက်ပေးနိုင်တယ်ဆိုတာကိုကျွန်တော်အနေနဲ့လေ့လာရေးလိုက်ရတယ်ပေါ့နော်ဒီအတွက်ဆရာကိုကျေးဇူးအထူးပဲတင်ပါတယ်ခင်ဗျအဲ့တော့ဆက်ပြီးတော့မေးချင်တာကတော့ဆရာဦးသိန်းဦးကိုကျွန်တော်မေးချင်တာပေါ့နော်ဆိုတော့အဲ့တော့ခေတ်ဆက်ဆက်ကျွန်တော်တို့ခုနပြောသလိုဟိုအခြေအနေပုံမူတည်ပြီးတော့တမိုင်းကြောင်းပုံမှန်မူတည်ပြီးတော့မှအခြေခံဥပဒေရပေါ်လာတယ်ဆိုတော့ကျွန်တော်တို့နိုင်ငံရဲ့ဒီခေတ်ဆက်ဆက်ဖွဲ့စည်းပုံအခြေခံဥပဒေချိုးယင်းချက်တွေကြောင့်ကျွန်တော်မြန်မာနိုင်ငံမှာဘယ်လိုအခြေအနေတွေဖြစ်ခဲ့ရသလဲဘယ်လိုပြဿနာတွေကျွန်တော်ကြုံတွေ့ခဲ့ရသလဲဆိုတော့လည်းဆွေးနွေးပေးစီချင်ပါတယ်ဆရာ။ဟိုမြန်မာနိုင်ငံရဲ့အနေအထားတွေကပေါ့နော်အဓိကဆုံးရှုံးသွားတဲ့ချက်ကတော့ကျွန်တော်တို့တိုင်းသားခေါင်းဆောင်ကြီးတွေညွှန်မှန်းထားခဲ့တဲ့ကျွန်တော်တိဆောက်ဖို့နော်တိဆောက်ခဲ့ကြတဲ့တော့ဒီဆောက်ဖို့လုံမန်းခဲ့ကြတယ်ပင်လုံဂရီကိုတေဟာအကောင့်ထဲမပေါ်ဘဲနဲ့နှစ်ပေါင်း80ကျော်ကြာပြည်တွင်းစစ်ကိုအခုတတိခန်းစီးเนาะခါးစီးပြီးတော့ခန်းနေကြရတာဟာတကယ်ကျွန်တော်တို့ဆုံးရှုံးနေတာမူဖြစ်ပါတယ်ဒါလွတ်လပ်ရေးရပြီဆိုတဲ့အချိန်ကလေးကကြီးကျွန်တော်တို့အနာဂတ်မြန်မာနိုင်ငံဟာကျွန်တော်တို့ Federal Democracy နဲ့သွားဖို့ဆိုပြီးတော့ဗိုလ်ချုပ်အောင်ဆန်းရဲလမ်းညွှန်ချက်ခုနှစ်ချက်နဲ့အညီဖွဲ့စည်းပုံခြေရန်ဥပဒေကိုရေးဆွဲနေတဲ့ကာလမှပဲကျွန်တော်တို့တိုင်းသားကောင်းဆောင်ကြီးတွေတော်ကြောင်ဆန်ပါဝင်တိုင်းသားကောင်းဆောင်ကြီးကျွန်တော်တို့လုပ်ကြញခံရတယ်အဲ့ဒီနောက်မှာကျွန်တော်အတက်နိုင်ဆုံးဒီ Federal Democracy ကိုသွားဖို့ဆောင်ရွက်နေတဲ့ကာလပေါ့နော်ကျွန်တော်တို့ဒါ Constitutional Rights လို့လည်းခေါ်ပါတယ်ဒါကတော့1948ခုနှစ်ဖွဲ့စည်းပုံခြေရာဥပဒေရဲ့အခန်းကျွန်တော်တို့အစဲမှာပြောထားတဲ့ကျွန်တော်တို့ဒီစနစ်အတော်အတွင်းမှာကျွန်တော်အတူတွဲလုပ်ကြမယ်စနစ်ပြည့်သွားတဲ့အခါမှာကျွန်တော်တို့ဒီခွဲထွက်မယ်ဆိုလဲခွဲထွက်ပိုင်အခွင့်အရေးရှိတယ်ဆိုတော့စနစ်ပြည့်တဲ့အခါမှာဒီအခွင့်အရေးဟာ constitutional right ဖြစ်တယ်ဖွဲ့စည်းပုံခြေရာဥပဒေကနေပြီးတော့ကျွန်တော်တို့ပြီးအပ်ထားတဲ့ခွင့်ရေးဖြစ်တယ်။ဒါကြောင့်မို့လို့ခွဲထွက်မလားခွဲမထွက်ဘူးလားဆိုတဲ့ကိစ္စကိုအခြေခံပြီးတော့ခွဲမထွက်အောင် Federal ပြည်ထောင်စုအဖြစ်နဲ့ဘယ်လိုတိဆောက်တီထောင်ရမလဲ။ဒီခွင့်ရေးကိုကျွန်တော်တို့ဒီတိုင်းရင်းသားခေါင်းဆောင်တွေကအဲ့ဒီအချိန်လုံးကရှိတဲ့တော့တိုင်းရင်းသားခေါင်းဆောင်တွေအပါဝင်ပေါ့နော်အားလုံးဟာကျွန်တော်တို့ဒီခွင့်ရေးအပေါ်မှာအခြေခံပြီးတော့စစ်မှန်တဲ့ Federal ပြည်ထောင်စုတစ်ခုကိုဘယ်လိုထူထောင်မလဲလို့ကျွန်တော်ဆွေးနွေးနေတဲ့အချိန်မှာစစ်တပ်ကအာဏာသိမ်းခဲ့တယ်။တင်ရမယ်ပြောမယ်ဆိုလို့ရှိရင်စစ်တပ်ကအာဏာသိမ်းနေတဲ့အတွက်ကြောင့် Federal ဆိုတာခွဲထွက်ရေးလို့ကျွန်တော်ခေါင်းစဉ်တက်ပြီးတော့အာဏာသိမ်းခဲ့တာဖြစ်တယ်။တင်ရမယ်ပြောမယ်ဆိုလို့ရှိရင်ပင်လုံဂရီကွတ်တွေကိုထိထိရောက်ရောက်အကောင့်ထဲမှာဖော်နိုင်ခင်မှာအာဏာသိမ်းပြီးတော့မြန်မာနိုင်ငံဟာကျွန်တော်တို့ဒီပြည်တွင်းစစ်ပြည်တွင်းစစ်ထဲကိုကျွန်တော်တို့အကြာရောက်ခဲ့ရတဲ့အနေအထားဖြစ်တယ်။တင်ရမယ်ပြောမယ်ဆိုရင်စစ်တပ်အနေနဲ့ကအမျိုးသားရေးကိုတစ္ဆာပေါက်လိုက်တာပဲ။တော့ဒါတိုင်းသားတွေခေါင်းဆောင်တွေကျွန်တော်တို့ပြည်တွင်းဂရီကိုတွေနဲ့တူလောက်ခဲ့ကြတဲ့ကိစ္စဘယ်သူမှလည်းခွဲထွက်မယ်လို့ပြောတဲ့ကိစ္စလည်းမဟုတ်ဘူး။ဒါပေမဲ့ constitutional right ကပါနေပြီးသားဆိုလို့ရှိရင်တော့အဖွဲ့အစည်းဝင်ခြေရာဥပဒေကပါတဲ့အခွင့်အရေးကိုဆွေးနွေးရမှာကဒါကတကယ်ရရမယ့်ခွင့်ရေးတွေအဖွဲ့အစည်းဝင်ခြေရာဥပဒေကိုကပေးထားတဲ့ခွင့်ရေးပဲ။တကယ်လက်တွေ့မှာအဲ့လိုလဲကျွန်တော်ခွဲထွက်ဖို့ဘယ်သူမှလည်းပြောတာမဟုတ်ဘူး။ကျွန်တော်တို့ဒီတိုင်းသားတွေကျွန်တော်မြန်မာနိုင်ငံဟာ1948ခုနှစ်ဖွဲ့စည်းပုံခြေရာဥပဒေကိုကျင့်သုံးလိုက်တဲ့အတွက်ကြောင့်မို့လို့1958ခုနှစ်ဆယ်နှစ်အကြာမှာတော့ရှင်းအောင်အဆမဆန်းစားဆုံးဖြစ်နေတယ်။ဒါပေမဲ့ဒီချမ်းသာကြွယ်ဝမှုတွေကိုကျွန်တော်ပြန်ပြီးတော့ခွဲဝေတဲ့အခါမှာကျွန်တော်တို့ဒီလူအများစုဖြစ်တဲ့ကျွန်တော်တို့ပြည်မလို့ပဲသုံးတာပေါ့နော်။ mainland ဘာမှပေါ့။သူတို့ကပဲခံစားနေရတယ်။တိုင်းသားဒေသမှာရှိတဲ့တိုင်းသားတွေကမခံစားရဘူး။ဒီပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ဒီဘာလို့လဲဆိုတော့ဒီ constitution ကဖွဲ့စည်းပုံခြေရာဥပဒေက federal ပုံစံမဟုတ်ဘူး။မဟုတ်ဘဲနဲ့ကျွန်တော်တို့ဒီလူအများစုဖြစ်တဲ့လူမျိုးကိုလူမျိုးတစ်မျိုးကိုပဲကျွန်တော်တို့ဟိုအသာစီးရနေတဲ့အနေအထားဖြစ်နေတယ်။ဘာလို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့လွှတ်တော်ရဲ့ပုံစံတွေကလည်းပဲကျွန်တော်တို့ဒီပြည်နယ်တွေကိုကိုယ်စားပြုတဲ့လွှတ်တော်အားနဲ့ဒါကြောင့်မို့လို့
တကယ်လို့တကယ်ရှိနေတဲ့ mainland ဆိုတာကလူအများစုကြီးကဟိုဒီတိုင်းသားလူမျိုးတစ်မျိုးရဲ့အများစုကြီးရှိတဲ့အမတ်တွေပဲကျွန်တော်တို့တော်မှာကျွန်တော်တို့ဒီအနာရနေတယ်ပေါ့နော်နိုင်ငံတော်ရဲ့အချုပ်အခြာအနာကိုတုံးနေရတယ်ဆိုတဲ့ခါကျတော့နိုင်ငံတော်ကရရှိလာတဲ့အကျိုးအမြတ်တွေကိုခွဲဝေတဲ့နေရာမှာကျွန်တော်တို့တာဝန်ကြီးများမရှိခဲ့ဘူးတာဝန်ကြီးများမရှိခဲ့ဘူးအခုတည်းကဒီလိုက်တိုင်းသားဒေသတွေမှာကျွန်တော်တို့ဟိုအမျိုးမျိုးပဲကျွန်တော်တို့ဘာမှကျွန်တော်ခင်မိတဲ့ဟာတွေမရှိဘူးလမ်းမဆက်သွေးရအစကျွန်တော်တို့အကုန်လုံးဟာခင်းအောင်ကြနေလို့ပဲဖြစ်တယ်အဲကြောင့်မလို့ဒီလိုဟာမျိုးတွေဟာကျွန်တော်တို့စနစ်ပြည့်တဲ့အခါမှာဆွေးနွေးရမယ့်အနေအထားဖြစ်တယ်ဘာကြောင့်မလို့လဲဆိုတဲ့အခါကျတော့စနစ်ဒီပုံစံအောက်မှာစနစ်လောက်ခဲ့ပြီးပြီဘလောက်တိုးတက်တယ်လဲဘလောက်ဆုံးရှုံးလဲဆိုတော့ပြန်ပြီးတော့တုံးတက်ကြမယ်ကိစ္စဖြစ်တယ်ဆိုတော့အဲ့လိုတုံးတက်တဲ့အခါမှာကျွန်တော်စစ်တပ်ကအမျိုးသားကြီးကိုတစ္ဆာဖောက်ပြီးတော့ပင်လုံကလေးကိုချိုးဖျက်ပြီးတော့အာဏာသိမ်းခဲ့တယ်အဲ့ဒီကြောင့်မလို့ကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေမှာကျွန်တော်အခုတည်းထိဖွဲ့စည်းပုံအခြေခံဥပဒေကအမခန္နိုင်တဲ့အမခန္နဲ့ကျွန်တော်တို့ဒီဒီမိုကရေစီခွင့်ရေးတွေတိုင်းသားတန်းလူညီများမှုရရှိအခွင့်အရေးအခုတည်းထိမရှိတဲ့အတွက်ကြောင့်မို့လို့2ပေါင်း80ကျော်ကြာတဲ့ပြည်တွင်းစစ်တမ်းကိုခရစ်ခံနေရတာဖြစ်တယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဟာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာစစ်မှန်တဲ့တိုင်းသားညီနောင်တွေအချင်းချင်းကြားထဲမှာအပြန်အလှန်နားလည်မှုတွေတူဦးတို့တူဖိမကူညီမှုတွေဒန်းလူခွင့်ရေးရရှိမှုတွေကိုလစ်လျူရှုခြင်းခံရရတယ်လို့အဲ့လိုကျွန်တော်တို့ပြောလို့ရတယ်အသုံးသတ်လို့ရတယ်ကျောင်းစစ်မှန်တဲ့ Federal Democracy နိုင်ငံတော်တစ်ခုကိုတည်ဆောက်နိုင်မဲ့တကယ့်အခွင့်အရေးကောင်းကြီးကိုစစ်အာဏာရှင်တွေရဲ့ကိုကျိုးစည်းပွားကိုရှေ့တန်းတင်တဲ့တကူကောင်းဆန်တဲ့ပြည်내ရဲစက်မှုတွေအောက်မှာလက်လွတ်ဆုံးရှုံးခဲ့ရတာဟာအဓိကကျွန်တော်တို့ဆုံးရှုံးမှုကြီးဖြစ်တယ်လို့ကျွန်တော်အဲ့လိုပြောချင်ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဆရာပြောသလိုပဲဒီဟိုစစ်တပ်ကပေါ့နော်ကျွန်တော်တို့ပေးရမယ့်ဒီ Federal နဲ့ပတ်သက်တဲ့အခွင့်အရေးတွေကိုလစ်လျူရှုပြီးတော့မှာပေါ့နော်သူတို့ရဲ့အကျိုးစီးပွားအတွက်လုပ်ခဲ့တဲ့လုပ်ရက်တွေကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာပြဿနာတွေတမိုင်းနဲ့ချီတဲ့နှစ်ပေါင်းများစွာကြာမြင့်တဲ့ပြဿနာတွေကျွန်တော်တို့ကြုံတွေ့လာရတယ်ပေါ့နော်အဲ့တော့လူမျိုးတစ်မျိုးတွေကိုပဲအသာစီးရစေတယ်ဘာသာတစ်ခုတွေကိုပဲအသာစီးရစေတယ်ကျွန်တော်တို့ရှိလာတဲ့ Direct နောက်ပိုင်း Generation ကိုပြောရတယ်ကျွန်တော်တို့ပေါ့နော်ကျွန်တော်တို့လူငယ်တွေဆိုရင်ဒီစစ်အုပ်ရဲ့ပညာရေးမှာပဲကျွန်တော်တို့ကကြီးပြန်လာကြတဲ့အခါကျတော့ဒီ Federal ဆိုလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်လည်းဒီလိုမျိုးအုံနောက်ထဲမှာဆွဲနေရပေါ့နော်ဒါခွဲထွက်ရေးကိစ္စကြီးပဲအဲနောက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံဆိုတာအတိုင်းသားတွေစီစီလုံးလုံးနဲ့နေကြတယ်ပေါ့အဲအဲ့လိုမျိုးဟိုချင်းခုံမလားနော်ခေစကားနဲ့ပြောရလို့ရှိရင်အဲ့ဒါကြီးတွေပဲကျွန်တော်တို့ဆွဲထားတာရှိတယ်နောက်မျိုးကြီးဝါဒဆိုလို့ရှိရင်လည်းဒီလိုပဲပေါ့နော်ဒီ2021အာနာသိမ့်မှုရဲ့ကောင်းတဲ့အချက်လို့ပြောရမယ်ဟာတခုလို့ပေါ့ဆိုတော့ကျွန်တော်မြန်မာပမာလူမျိုးတွေနည်းနည်းလေးအမြင်ပွင့်သွားတယ်ပေါ့နော်အစားဆိုကျွန်တော်လူမျိုးကြီးဝါဒဆိုတာမသိဘူးနောက်ပြီးတော့ငါတို့လူပေါ့နော်လူမျိုးကြီးဝါဒမကျင်သုံးဘူးငါတို့ကတခြားတိုင်းသားတွေဆိုလည်းဘယ်လိုမျိုးချစ်တယ်ခင်တယ်ဒေးစားတယ်ပေါ့နော်ဥပမာတခြားအတိုင်းသားအမှုပညာရှင်တွေဆိုလည်းငါတို့အားပေးတယ်အဲဒီလိုမျိုးပဲကျွန်တော်တို့ကအပေါ်ယံလေးပေါ့နော်ထင်နေကြတာတကယ်တော့ကျွန်တော်တို့ဒီလိုမျိုးပမာလူမျိုးကြီးဝါဒရှိတဲ့အတွက်အခွင့်အရေးတွေအခွင့်အလမ်းတွေအများကြီးပဲရခဲ့တယ်အဲငါတို့တခြားတိုင်းသားတွေပေါ်မှာအနိုင်ပြလို့ရှုခဲ့မိတာရှိတယ်ဆိုတော့အမြင်ပွင့်မှုကိုလည်းဟိုကျွန်တော်တို့ကြားလိုက်တယ်ပေါ့နော်ဒါလေးကတော့2021အနာသိမ့်မှုရဲ့အစိုးရတွေရဲ့အကောင့်တစ်ခုပေါ့ဒီအတွက်ကျွန်တော်ဒါဒီကျွန်တော်နောင်နာကက်ကိုသွားမဲ့ဒီ Federal ကျွန်တော်နိုင်ငံတစ်ခု Federal ဥပဒေနဲ့တိဆောက်ထားတဲ့နော်ဒီနိုင်ငံတစ်ခုသွားဖို့အတွက်လည်းဟိုကောင်းမွန်တဲ့အချက်တစ်ချက်လို့တော့ကျွန်တော်အနေနဲ့ဟိုမြင်မိတယ်ပေါ့နော်ဆိုတော့နောက်ဆုံးမိန့်ခွန်းတစ်ခုအနေနဲ့ကျွန်တော်ဆရာဦးအောင်ထူကိုပြန်ပြီးတော့မှမင်းရှင်တာကကျွန်တော်တို့အခုလက်ရှိအနေအထားတွေအခုဖြစ်လာကြပြီပေါ့နော်2021အနေအထားရောက်ပြီးရှေ့မှာလည်းတိတ်မှလည်းကျွန်တော်ရှိခဲ့တဲ့ပြဿနာရှိတယ်ပေါ့နော်အဲ့ဒါဒီလက်ရှိအနေအထားပေါ်မှာအခြေခံပြီးတော့နောင်နာကအခြေခံဥပဒေကပေါ့နော်ဘယ်လိုပုံစံမျိုးအခြေခံဥပဒေဒီကျွန်တော်မြန်မာနိုင်ငံအတွက်အသင့်တော်ဆုံးဖြစ်မလဲဆိုတာကိုဆရာအနေနဲ့ဆွေးနွေးပေးစီချင်ပါခင်ဗျ။ဆရာဒါနဲ့ပတ်သက်လို့အချက်၅ချက်တင်ပြပါစီ။ဘရန်ချက်ကတော့ခြေပိုင်းမှာဆွေးနွေးခဲ့လို့ပဲ။ပြည်လုံးစာချုပ်နောက်ခံနေကြောမှာပြည်နယ်တွေမှာအချုပ်အခြာအနာကျင့်သုံးတဲ့ Provincial Sovereignty လို့ခေါ်တဲ့အခြေခံကိုဖွဲ့စည်းပုံထင်ရှားဖို့လိုပါတယ်။ဝန်သားစရာပဲဟာလားဒီ CIA page ကပြင်ညာကျင့်သုံးတဲ့ brain federalism brain စာရင်းထဲမှာဒီ provincial sovereignty ကိုထင်ရတဲ့ပြောင်းရင်းနှစ်ခုလောက်ချက်တဲ့ပါပဲသိကောင်းဇာတ်ဝန်သားတစ်ချက်ဒုတိယချက်ကအစိုးရအာဏာကိုကန့်သတ်ပြီးတော့လူမှုတွေတူးချင်းနဲ့စုပေါင်းအခွင့်အရေးတွေကိုကာကွယ်ဆောင်ရှောက်နိုင်ဖို့ဘက်ပေါင်းစုံကနေပြောင်းရင်းတွေပါဖို့လိုတယ်တတိယချက်ကဖယ်ရစနစ်အခြေခံအနေဖယ်ရတက်မရောရေတက်ဖွဲ့နဲ့ဘုံမျိုးခေါင်းအခွင့်အရေးပြင်ဒီလူမှုလုံခြုံရေးအတွက်နော်ပြည်နယ်လူမျိုးတက်ဖွဲ့စင်းကြဖွဲ့စည်းလဲပါခွင့်ကိုဘန္နာငွေသုံးဆွဲခွင့်နဲ့ပါတွဲပြီးတော့ဖွဲ့စည်းပုံနဲ့ညီအမှန်နဲ့ပြေဖို့လုပ်တယ်။နောက်နံပါတ်၄ချက်ကတော့ခြေပိုင်းမှာဆရာဆွေးနွေးခဲ့တယ်လို့ဒီပြည်တော်မှုအဆင့်မှာပါပြည်နယ်အဆင့်မှာ
ီတော်မှုဖွဲ့စည်းပုံမှာပြည်နယ်ဖွဲ့စည်းပုံနေမှာပါလွတ်လပ်ပေးမလိုက်ထက်မြက်ပြီးတော့လူဝတ်တဲ့အရင်မြစ်ဒီဖြည့်စည်းပင်းချင်းခံထားတဲ့တရားစီရင်ဖွဲ့စည်းလည်းပတ်နိုင်အောင်လူဝတ်တဲ့ပြည်နယ်ချုပ်ဒီပါဖို့လိုတယ်နောက်ဆုံးအဆင့်ကတော့ဒီဖွဲ့စည်းပုံဆိုတာကအတိတ်ပြစ်ဆုံးပါနာကကာလာတုံးမောင်းကိုတွန်းချော်ပါတယ်ဒါကြောင့်အတိတ်ကပြဿနာတွေကိုလည်းပြရှင်နေတော့ရှိတယ်ပြင်လက်ရှိပြဿနာတွေကပြရှင်ကိုကုန်မြင့်ချတဲ့အခြေခံအခြေကပ်ဖို့လိုတယ်အဲ့တော့ဆရာအနာသိခံလိုက်ပြီးစကိုမိကုန်းတက်မှာထောက်ပြခဲ့ပြီကြီးလိုက်ပါခဏပြီဆရာတို့နိုင်ငံထဲမှာပြစ်စုပံကလောလောဆယ်မှာလက်တွေ့ဒလန်ပြဿနာကြီးကြီးပေါ်နေတယ်နော် PDF တွေကမြေပေါ်ကတစုံတရာတိုက်နေတော့ရှိလာပြီသူတို့စနေကြမှာပေါ်စည်းနိုင်အဲ့တော့ဆရာစနေအခြေခံနေအဲ့ PDF တွေကိုတိုင်းသားပြည်နယ်တိကခုခံချက်ဆင်နွှဲနေတဲ့ဖွဲ့ရင်းနဲ့ဘလို့ဖွဲ့စည်းပုံချင်ဝိရင်းကြီးဘလို့ပေါင်းဆက်ဖွဲ့စည်းမလဲဒါတွေကိုဖွဲ့စည်းပုံစဉ်းစားဖို့လိုလာတယ်အဲ့တော့ NUG အနေနဲ့ဒီတော်စုတော်လုံးကိုလွှမ်းခြုံတဲ့အစိုးရမျိုးဖြစ်ကျင်နေဆိုရင်တော့ဖြစ်နေဒီလိုပြဿနာတွေတော့အရေးကြီးတဲ့ပြဿနာတွေဥပဒေစိုးမိုးရေးအခြေခံဖြစ်ချင်းနိုင်မှုအတွက်ကတိုင်းပြည်ရန်လျားနဲ့တိုင်းပြည်အဆောက်အုံတွေအဲ့လိုမျိုးစတင်ဆောက်ဖို့လိုလာပြီဘူပွင့်လင်းပြောနေပေါ့လားဒီဒလန်လို့ဆွဆွဲပြီးတက်ခံနေတဲ့ဥစားတွေကိုတို့တို့တမဆိုင်ဘူးဒါအန်ယူဂျီပေါ်စီမဟုတ်ဘူးလို့စတိတ်မန့်ထုတ်နေတာမပြီးတော့ထုတ်ပြန်ချင်းထုတ်ပြီးတော့ငါတို့ထိုင်ကြည့်တာမျိုးမဖြစ်တဲ့တော့ဒါဆရာတော့ပွင့်လင်းစံပြရတယ်ဒါကပြောရင်ဟာ KNU KNU ဥဆောင်မအောင်မှရှိတယ် KNDU ကနေပြီး25ကိုတတ်သွားတယ်ပြည်ယူဆိုရတယ်ဒါပြည်နယ်အစ်မတောင်းရှိတယ်ပြည်တော်စုအစ်မတောင်းရှိတယ်KU မှာတောင်းရှိတယ် NUG မှာလည်းတောင်းရှိတယ်။ဒါမျိုးပြောင်းရှိလို့ဘယ်လိုဆက်သွားနိုင်ရလဲ။ဒီလုံလုံရေးထောင်လိုင်းအဖွဲ့ရှိတယ်။အခုကလေးကဘယ်လိုစဉ်းကြဖွဲ့စီလဲ။ဥမာပြခင်ဗျာ၄ကီ၄ကီကော်မှာပြင်ပြင်းနဲ့၄ကီကော်မှာရပိုင်းရတယ်ဖြစ်သွား။သိစိတ်မကောင်းကြ။လွတ်တော်မှတယောက်ပါဝင်ဇာဝန်တယောက်နှစ်ယောက်လားပြီးတော့ generation set တွေဖန်သွားခံတာ။ဒါပါဘူးပြလဲဆိုတော့ဇာတို့ကနေအားကိုးတဲ့အားကိုးမှုစူးစမ်းနေတဲ့ NUG ရေဆိုရမှာရောဒီကရင်ပြည်နယ်မှာဒေတာနာအစုအဖွဲ့ဖြစ်လာနေပြီ KU မှာရောလုံလောက်တဲ့လူမျိုးရေးအဖွဲ့ထောင်လိုင်းအဖွဲ့ကြီးရှိမနေဘူးတရင်နေကြိုးမရနေဘူးဒါကြောင့်ဒီတရတာနာကိုကြည့်မယ်ဆိုရင်ဒီဖက်ဒရယ်ဒီမိုကရေစီအတွက်တိုက်ပွဲဝင်နေတဲ့အင်အားစုဒီအတွင်ဒေတာအတီအတွင်ပြည်နယ်ရေမှာပြည်တော်အဆင့်မှာအထူးသဖြင့် NUG မှာလုံးရုံးရေထောင်လိုင်းအဖွဲ့စင်ကြဖွဲ့စည်းပေါ်ပေါက်လှုပ်ရှားကြဖို့အချိန်ရောက်ပြီ။ဘုရောအဲ့အရာဖြွဲ့စည်းတာတက်တန်းဖွဲ့လို့မရဘူး။ဘရောမှရည်ရှိမကောင်းစနစ်မကျဘူး။ထက်ထက်မြတ်ဖြစ်မှာလား။ဖွဲ့စည်းဝင်ချင်အောင်လို့နောက်ခံတခုရှိရမယ်။အဲ့ပေါ်အခြေခံတက်ဆန်ဥရီတွေပြန်လာရမယ်။ institution ကောင်းတည်ဆောက်ရမယ်။ဒါမှအကောင်းမှဖြစ်တယ်။ဒါပေမဲ့လို့စိတ်မကောင်းကြရတယ်။အနည်းအချိန်ကြီးဖွဲ့စည်းပုံအဆင့်ကိုမတက်ဘူး။ကျွန်တော်ကလာဖွဲ့စည်းပုံချင်ဦးတွေတရားကိုချက်ချင်းကျင့်သုံးလို့ရပါရဲ့နဲ့အချိန်ဆွဲလာပွင့်နေကြတယ်ဆရာတို့အဲ့လိုအမြင်နဲ့အချိန်ဆွဲလာအနာသိမ့်ဝင်ရင်ဆက်တွဲမယ်ဆိုရင်ဆေလရှိသွားပြီအဲ့တော့ဆရာတို့စဉ်းစားမြန်ရှိလာခုနဖယ်ရိုဒူစီအချင်းဘရင်းနေမှာကောင်းတဲ့အခြေခံတွေပါတယ်အဲ့ဒါမျိုးခင်ဗျာအပြာကောင်းအောင်နေထုတ်ပြထားတာလက်တွေ့မကျင့်သုံးဘဲနောက်ထပ်ဆင်းနေဒီတိုင်းပဲသွားနေဖြစ်ပေါ်နေမြေပြင်ပြဿနာတွေဥရိစုံမွေးအခြေခံဖြည့်ရှင်းဖို့မကြိုးစားတော့ဘူးလားဆိုတော့အခွင့်အရေးဝင်ရှိမှကိုယ်စီကိုကိုကားပြီးတော့မတရားတဲ့ဥရီတွေဖြစ်တရားတဲ့ဥရီတွေကိုအစ်ပြတာလွတ်တော့ပေါ်လာမှာနော်ကိုယ်စီဝင်ရှိမှလွတ်တော့ပေါ်လာမယ်လွတ်တော့ပေါ်လာပြီးတော့အဲ့ဒါကြီးလုပ်အောင်တရားတဲ့ဥရီအစ်ပြတာဥပဒေကိုအတိအကျရန်နေပေါ်လာအောင်လုပ်အောင်ဥရိစုံမွေးတည်ဆောက်ဖြစ်တယ်ဒါကြောင့်မိကုန်းချုပ်ပြောရင်တော့ဖြစ်ရင်ညီမောင်မောင်ရှိတဲ့ပြဿနာတွေကိုအញ្ញံဆုံးထိရောက်ထဲမြန်ကြည့်ရှင်းနိုင်တဲ့အပြင်တိုင်းနာပြည်နယ်ရင်းအားစုရဲ့ယုံကြည်မှုကိုရလာပြီတကယ်တမ်းကုလသမဂ္ဂကတရားဝင်တည်ပြုမဲ့အစိုးရမျိုးဖြစ်ချင်တယ်ဆိုရင်ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေတရားကိုအမြန်ဆုံးရေးဆွဲတည်ပြုပြဋ္ဌာန်းကျင့်သုံးမယ်ဆိုရင်တော့များစွာအကျိုးရှိနိုင်ပါမယ်ဒါတော့ပဲဆွေးနွေးပါစေဟုတ်ကဲ့ပါဆရာအခုလိုမျိုးအချက်၅ချက်ပေါ့နော်ဆရာဆွေးနွေးပြီးသွားတဲ့အတွက်အကျေးဇူးအထူးပဲတင်ပါတယ်ခင်ဗျအဲ့တော့ဆရာပြောသွားတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီ
ပဲအခြေခံဥပဒေကိုစဉ်းစားတဲ့အခါမှာ Federal ဘုံအခြေခံနဲ့ကျွန်တော်စဉ်းစားမယ်ကျွန်တော်ကဥပဒေပြဋ္ဌာန်းတဲ့ကိစ္စတွေတရားစီရင်ရေးအတွက်ဟိုစဉ်းစားတဲ့ပုံစံတွေနောက်ပြီးတဲ့အခါကျတော့ကျွန်တော်လုံခြုံရေးအတွက်ဘန်တာငွေချမှတ်တဲ့ဟာတွေကအစဒီလိုအသေးစိတ်ကလေးတွေဆွေးနွေးပေးသွားတဲ့အတွက်ကျေးဇူးတူပဲတင်ပါတယ်ခင်ဗျာအဲ့တော့ဆရာဦးသိန်းဦးအနေနဲ့ရောကျွန်တော်တို့ဒီအနာဂတ်မြန်မာနိုင်ငံအတွက်အသင့်တော်ဆုံးဖြစ်မဲ့ကျွန်တော်တို့ဒါဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာဖို့အတွက်ဘာတွေလှုပ်ဆောင်တင်လဲလက်ရှိရောဘာတွေလှုပ်ဆောင်နေလဲဆိုတာလေးကိုလည်းဆွေးနွေးပေးစီချင်ပါတယ်ခင်ဗျာဒီဖွဲ့စည်းပုံအခြေခံဥပဒေဆိုတာကအင်မတမအရေးကြီးပါတယ်ဘာလို့အရေးကြီးလဲဆိုတဲ့အခါကျတော့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကနိုင်ငံတစ်ခုလုံးကိုအနာဂတ်ကာလမှာဘယ်လိုစနစ်နဲ့သွားမလဲဆိုတော့နိုင်ငံရဲ့ဖွဲ့စည်းပုံကဘယ်လိုဟာမျိုးလဲကျွန်တော်တို့အစိုးရရဲ့ဖွဲ့စည်းပုံကဘယ်လိုဟာမျိုးလဲဒီဖွဲ့စည်းပုံကနေပြီးတော့ဘယ်လောက်ထိနိုင်ငံသားတွေအခွင့်အရေးကိုအမတ်ခံထားနိုင်တယ်လဲဆိုတာကအင်မတမဒါဖွဲ့စည်းပုံတစ်ခုကအဓိကကြတဲ့အရာဖြစ်ပါတယ်ဒါကြောင့်ဖွဲ့စည်းပုံအခြေခံဥပဒေကောင်းတစ်ခုကရဖို့ကအင်မတမအရေးကြီးပါတယ်နိုင်ငံတိုးတက်ဖို့နိုင်ငံသားတွေချင်းချင်းကြားထဲမှာကျွန်တော်တို့ဒဏ်နှုတ်ခွင့်ရရှိဖို့ဆိုတာဖွဲ့စည်းပုံအခြေခံဥပဒေကအမတ်ခံနဲ့အမတ်ခံနိုင်မှသာလျှင်ဒီခွင့်ရရတာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေဟာသုံးနာညီဖြစ်နေဖို့လိုပါတယ်သုံးနာညီဆိုတာကတော့အတိတ်ရဲ့ဖြစ်ရပ်တွေကိုအခြေခံမယ်ရောနိုင်ငံဟာအတိတ်ရဲ့ရှိတဲ့သမိုင်းကြောင်းအရာဆိုလို့ရှိရင်ကျွန်တော်တို့ဒါ multi nation state လို့ခေါ်တဲ့တိုင်းရင်းသားလူမျိုးပေါင်းစုံစုပေါင်းနေထိုင်ကြတဲ့နိုင်ငံဖြစ်တယ်။ဒီနိုင်ငံဟာတိုင်းရင်းသားလူမျိုးပေါင်းစုံအတူတကပိုင်ဆိုင်တဲ့နိုင်ငံတော်ဖြစ်တယ်။ဘယ်လူမျိုးတစ်မျိုးကမှတော့တီးခြားပိုင်ဆိုင်တဲ့ဟာမဟုတ်ဘူး။ဒါကြောင့်မို့လို့စုပေါင်းနေထိုင်တဲ့တိုင်းရင်းသားလူမျိုးတွေကြားထဲမှာဒီသူတို့ရဲ့သမိုင်းနောက်ခံအနေထားတွေသူတို့ရဲ့တည်ရှိနေတဲ့ကျွန်တော်ပထဝီအနေထားတွေဒါတွေကိုပြစ်ပယ်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေကဖွဲ့စည်းပုံအခြေခံဥပဒေလုံးလို့မရဘူး။အဲ့ဒါတွေကိုပြစ်ပယ်ပြီးလုပ်မယ်ဆိုလို့ရှိရင်လည်းအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေဒီအဲ့ဒီတိုင်းသားလူမျိုးတွေအားလုံးရဲ့ကျွန်တော်တို့ဒီမိုကရေစီခွင့်ရေးတွေဒဏ်ရညီများမှုခွင့်ရေးတွေကိုအကာအကွယ်ပေးနိုင်မှာလည်းမဟုတ်ဘူး။ဒါကြောင့်မို့လို့ဒီဖွဲ့စည်းပုံအခြေခံဥပဒေဟာအတိတ်ရဲ့ဖြစ်ရပ်တွေကိုကျွန်တော်တို့မျက်ကွယ်ပြုလိုက်လို့မရဘူး။အဲ့အတိတ်ရဲ့ဖြစ်ရပ်တွေကိုနော်ဟိုဒီပေးထားချက်တွေကိုအခြေခံရမယ်။ပြီးလို့ရှိရင်အနာဂတ်မှာကိုဘာဖြစ်ချင်တယ်လဲဆိုတာကိုညွှန်မှန်းတဲ့အချက်တွေပါလိမ့်မယ်။အဲ့လိုညွှန်မှန်းတဲ့အချက်တွေကိုထည့်တဲ့နေရာမှာလည်းပဲကျွန်တော်သတိထားဖို့လိုတာကအတိတ်ကိုပဲသိပြီးတော့ကျွန်တော်တို့ခြိနှောင်ထားရဲဆိုလို့ရှိရင်အနာဂတ်တိုးတက်မှုကမရှိနိုင်ဘူး။ဒါမှမဟုတ်ဖဲနဲ့ကျွန်တော်တို့အတိတ်ကိုခြိမခံမှုဆိုလို့ရှိရင်လည်းအနာဂတ်မှာကျွန်တော်တို့ဒီနိုင်ငံနဲ့ကပ်ညီတဲ့ဖွဲ့စည်းပုံချင်ဥတွေရပါမဟုတ်ဘူး။နောက်တစ်ခုကတော့ကျွန်တော်တို့ဒီတကယ့်နိုင်ငံသားတွေရဲ့ကျွန်တော်တို့ value ပေါ့တန်ဖိုးတွေကိုဖွဲ့စည်းပုံချင်ဥတွေကအမှန်မခံနိုင်ဘူးဆိုလို့ရှိရင်လည်းဒီဖွဲ့စည်းပုံချင်ဥတွေကကျွန်တော်တို့အသုံးတက်မှာမဟုတ်ဘူး2008ဖွဲ့စည်းပုံအခြေခံဥပဒေဟာကျွန်တော်တို့နိုင်ငံသားတွေတကယ်စစ်မှန်တဲ့တန်ဖိုးတွေပေါ်မှာအခြေခံထားတာမဟုတ်လို့အခြေမခံလို့တနည်းအားဖြင့်ပြောမယ်ဆိုရင်စန့်ကျင်နေပြီးတော့စန့်ကျင်ပြီးတော့စစ်တပ်က၄ဘုံ၃ဘုံယူမယ်ဆိုပြီးတော့မိုးကြွရွှေကိုတွေနဲ့လှုပ်တဲ့တော့ကြောင့်တူကမခံကျင်တာလူတူကမခံနိုင်တာဒါကြောင့်မို့လို့အဲ့လိုဟာဆိုလို့ရှိရင်လည်းအနာဂတ်မှာဘလောက်ပဲကျွန်တော်တို့စစ်အာဏာရှင်စနစ်ကိုတီမြဲနေဖို့အတွက်ဖွဲ့စည်းပုံအခြေခံဥပဒေမှာဘလို့ပဲထက်ထားအခုလိုပဲလူတူရဲ့စန့်ကျင်မှုကိုခံရမှာပဲဒါကြောင့်မို့လို့အတိတ်ကိုတော့ကျွန်တော်တို့အခြေခံရမယ်အနာဂတ်ကိုဘာဖြစ်ချင်လဲဆိုတာမျှော်မှန်းပြီးတော့ပစ္စုပ္ပန်မှာလက်တွေ့ကျင့်သုံးနိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ဖို့လိုပါတယ်အဲ့တော့ပစ္စုပ္ပန်မှာလက်တွေ့မကျင့်သုံးနိုင်ဘူးဆိုရင်ဒါ constitutional crisis လို့ခေါ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြဿနာပေါ်လာပါပဲအခု2008ကိုကျွန်တော်လက်မခံတော့ဘူးဆိုတာလည်းပဲပစ္စုပ္ပန်မှာကျွန်တော်ကျင့်သုံးလို့မရကျွန်တော်တို့လိုချင်တဲ့ value နဲ့ကျွန်တော်တို့လိုချင်တဲ့တန်ဖိုးနဲ့စံတန်ဖိုးတွေနဲ့ကျွန်တော်တို့လူတို့ရဲ့စံတန်ဖိုးတွေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကအမတ်ခံထားတဲ့အမှတ်ခံချက်တွေကတခြားသည်ဖြစ်တယ်2008ဖွဲ့စည်းပုံအခြေခံဥပဒေကစစ်အာဏာရှင်တက်ဆိုးရှေဖို့တည်းလုပ်ထားတဲ့ဥပဒေဖြစ်တယ်လူတုကလိုချင်တာ Federal Democracy ဖြစ်တယ်လုံးဝစန့်ကျင်မဲ့ဖြစ်နေတဲ့အတွက်ကြောင့်လို့ဒီ2008ကိုကျွန်တော်တို့အခုလို့ကျွန်တော်တို့ချက်လိုက်တာဆိုတာဒါတွေပါပဲဒါကြောင့်လို့လက်တွေ့မှာလည်းပဲပြစ်စုံပန်ကာလမှာမတုံ့နိုင်ဘူးဆိုလို့ရှိရင်တော့ဒီဖွဲ့စည်းပုံအခြေခံဥပဒေတစ်ခုကပြတ်သွားမှာပါပဲဒါကြောင့်မို့လို့ကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေကသုံးနာညီဖြစ်နေဖို့လိုပါတယ်အတိတ်အနာဂတ်ပြစ်စုံပန်အဲ့ဒါကိုကျွန်တော်တို့ဒီအနာဂတ်မှာကျွန်တော်ဘယ်လိုဖွဲ့စည်းပုံအခြေခံဥပဒေလောက်အောင်လဲဆိုလို့ရှိရင်အဲ့ဒီလိုကန့်ညီတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုလောက်အောင်ဖြစ်တဲ့အထူးသတိထားမှာကကျွန်တော်တို့နိုင်ငံဒီတိုင်းဒေသလူမျိုးပေါင်းစုံစုပေါင်းနေထိုင်တဲ့ multi nation state ဖြစ်တယ်။ဒါကြောင့်မို့တိုင်းဒေသလူမျိုးအားလုံးရဲ့အခွင့်အရေးတွေဟာဒဏ်ညူညီများရှိနေဖို့လိုလိမ့်မယ်။အဲ့လိုမရှိဘူးဆိုရင်တော့တနည်းမဟုတ်တနည်းအခွင့်အရေးကိုလက်လွတ်ရတဲ့ပုံကိုအခွင့်အရေးကိုဖိနှိပ်ချင်းခံရတဲ့တိုင်းဒေသတွေကအများတန်းပဲကျွန်တော်တို့စန့်ကျင်နေမှာဖြစ်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီလိုဟာမျိုးကိုဒီလိုဒီကစစ်မှန်တဲ့ဖွဲ့စည်းပုံချင်ဥပဒေရဖို့တက်ဆိုပထမဆုံးအချက်ကတော့ကျွန်တော်တို့ဒီ civic education လို့ခေါ်တဲ့ပြည်သူနေတီပေါ့စာရိတ္တမှန်တိုင်းတွေကြန့်ခိုင်လာအောင်ကျွန်တော်တို့ဒီလုပ်ဖို့လိုလိမ့်မယ် civic education တွေလုပ်ဖို့လိုလိမ့်မယ်ဘာလို့ဆိုကြအဓိကကစိတ်ဓာတ်ပဲလူတွေရဲ့စိတ်ဓာတ်ကတကယ်ကို federal
ဒီမိုကရေစီကိုလိုချင်တဲ့ဟာဖြစ်ရလိမ့်မယ်တကယ်ကိုအဲ့လိုဆိုရဒီမိုစီကိုတည်ဆောင်တဲ့နေရာမှာလဲတကယ်စစ်မှန်တဲ့အချင်းချင်းကြားထဲမှာကျွန်တော်တို့ဒီဖရယ်ရဲ့အဓိကအားသာချက်ကတော့ကျွန်တော်တို့ဒီ common defense common defense နဲ့ common backing ပေါ့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်စုပေါင်းတဲ့ကျွန်တော်တို့အင်အားပေါ့နော်စုပေါင်းတဲ့အင်အားကိုရဖို့လိုလိမ့်မယ်ဒီစုပေါင်းတဲ့အင်အားကိုကျွန်တော်တကယ်လက်တွေ့ရပြီဆိုလို့ရှိရင်ကျွန်တော်ဒီဟာကိုတုံးပြီးတော့ကျွန်တော်အခြားနိုင်ငံတွေနဲ့ကျွန်တော်တို့အပေးယူလုပ်လို့ရမယ်ကျွန်တော်ကညီညွတ်နေရဆိုလို့ရှိရင်ကျွန်တော်တို့အသာစီးရမယ်အဲဒါကြောင့်မလို့ကျွန်တော်တို့ဒီလိုစုပေါင်းတဲ့အင်အားရှိတော့မှသာလျင်ကျွန်တော်ရမှာဖြစ်တယ်လူမျိုးတစ်မျိုးတည်းနဲ့အခြားဒီပနိုင်ငံတွေနဲ့ဆက်ဆံတယ်ဆိုရင်အများအားဖြင့်နှိမ်ခမ်းနေရမှာဒါကြောင့်မို့ကျွန်တော်တို့ဒီ United ကျွန်တော်တို့ society ဖြစ်ဖို့လိုတယ်။ဒါတကယ် United Society ဖြစ်တဲ့ခါကျတော့မှကျွန်တော်တို့ဒီစုပေါင်းတဲ့အင်အားပေါ်မှာသုံးပြုပြီးတော့ပေါ့နော်ကျွန်တော်တို့ဒီ United Bargain တွေကိုလုပ်လို့ရမှာဖြစ်တယ်။နောက်တစ်ခုကလည်းပဲကျွန်တော်တို့ဟာဒီလိုကျွန်တော်တို့ရဲ့စုစည်းညီညွတ်မှုကိုထိခိုက်လာတဲ့ဆိုလို့ရှိရင်လည်းတူတူယောက်ထဲကနေပြီးတော့စန့်ကျင်တာမဟုတ်ဘဲနဲ့ကျွန်တော်တို့နော် common defense အားလုံးကနေပြီးတော့ United defense စုပေါင်းတဲ့ကျွန်တော်တို့အင်အားနဲ့သာလျှင်တွန်းလှန်နိုင်မှာဖြစ်တယ်။မဟုတ်လို့ရှိရင်ကျွန်တော်တို့ကြာဆုံးမှာဖြစ်တယ်။ကျွန်တော်တို့ရဲ့ဘေးပတ်ပတ်လည်းမှာလူကြီးအများကြီးလူကြီးတွေပေါက်ကွဲနေတဲ့နိုင်ငံကြီးတွေရှိတယ်။ကမ္ဘာလူကြီးအများဆုံးနိုင်ငံတွေကျွန်တော်တို့ဘေးမှာရှိနေတယ်။အဲ့တော့ကျွန်တော်တို့ဟာတကယ်ကိုကျွန်တော်တို့စစ်စစ်မှန်မှန်ကျွန်တော်တို့စီးတုံးညီညွတ်မှုမရှိဘူးဆိုလို့ရှိရင်အဲ့နိုင်ငံတွေရဲ့ဝင်ရောက်ကျူးကျော်မှုတစ်နေ့မဟုတ်တစ်နေ့ခံရမှာ။သူတို့ဝင်ရောက်ကျူးကျော်ပြီးရဆိုလဲပြန်ထွက်ဖို့လည်းခက်သွားတယ်။အဲ့တော့လူကြီးကိုကကျွန်တော်အဲ့လောက်ထိကွာခြားနေတဲ့နေရာဖြစ်တာ။ဒါကြောင့်မလို့ကျွန်တော်တို့ဒီလောက်တဲ့နေရာမှာ civic education လို့ခေါ်တဲ့ဒီလိုနိုင်ငံရဲ့ပထဝီအနေအထားတွေနိုင်ငံရဲ့ကျွန်တော်တို့ဒီလူနေမှုအနေအထားတွေဒါတွေကိုကျွန်တော်တို့ဒီသိဖို့အတွက်ကိုယ်နိုင်ငံရဲ့အနေအထားကိုသိမှသာရင်ကိုယ်နိုင်ငံရဲ့ကျွန်တော်တို့ဒီကောင်းကျိုးချမ်းသာကိုဖော်ဆောင်နိုင်မှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီ geopolitics လို့ခေါ်တဲ့ကိုယ်နိုင်ငံရဲ့အနေအထားကိုသိဖို့အင်တာမအရေးကြီးတယ်။မသိဘဲနဲ့ဆိုရင်တော့သူများရဲ့လုံလုံကိုခံရမှာပဲ။ဒါကြောင့်မို့အဲ့လိုသိဖို့အတွက်ဆိုလို့ရှိရင် civic education လို့ခေါ်တဲ့အခြေခံတည်တဲ့ပြည်သူညီညီပေါ့နော်။ကျွန်တော်တို့ရဲ့အုပ်ချုပ်ရေးရန်ရဲအကြောင်းတွေသိရမယ်။ကျွန်တော်တို့ဥရေပြုတဲ့ရန်ရဲတွေအကြောင်းတွေသိရမယ်။ကျွန်တော်တို့ရဲ့ဒီတရားစီရင်ရန်ရဲအကြောင်းတွေသိရမယ်။ကမ္ဘာပေါ်မှာသွားနေတဲ့နိုင်ငံတွေရဲ့အနေအထားတွေကိုသိရလိမ့်မယ်။အဲ့ဒါတွေကိုကျွန်တော်လူငယ်ဘဝမှာတည်းကကြီးကျွန်တော်တို့ဒီမူဂျိုကလေးတွေတော့ပြောကျွန်တော်တို့မူလာနအဆင့်တွေပေါ့နော် primary school တွေကစပြီးတော့သူတို့နားလည်နိုင်တဲ့ကျွန်တော်ပညာပေးလုပ်ငန်းလေးတွေကိုတနည်းအားဖြင့်ပြောမယ်ဆိုရင်ကိုတိုင်းသားလူမျိုးချင်းချင်းကြားထဲမှာချစ်ခင်တဲ့စိတ်တွေရှိလာအောင်ကိုနိုင်ငံရဲ့ကြောင့်ကောင်းကျိုးအတွက်ဆောင်ရွက်ချင်လာတဲ့စိတ်တွေရှိလာအောင်ဒီလိုပြည်သူညီညီကျွန်တော်တို့ဒီလုပ်ငန်းတွေပေါ့နော်သင်ကြားရေးတွေလုပ်ရလိမ့်မယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် civic education တွေကိုကလေးဘဝတွေကစပြီးတော့ကျွန်တော်ပြုဆောင်ပေးရလိမ့်မယ်ဒါကကျွန်တော်တို့အဓိကအချက်ဖြစ်ပါတယ်။ဒါကြောင့်မစာရိုက်တတ်မှန်တိုင်းမကောင်းမှုဆိုရင်ဘလောက်ပဲလူတော်တွေများများစာရိုက်တတ်မှန်တိုင်းမကောင်းမှုဆိုရင်အဲ့ဒီလူတော်တွေကဖြည့်စည်းရဆိုရင်တိုင်းပြည်ကပို့ပြီးတော့ပြည့်စည်းတာပေါ့။เนาะဒါကြောင့်မို့လို့အဓိကကတော့တကယ်ကိုကျွန်တော်တို့လူကောင်းတဲ့လူတော်တွေရဖို့လိုပါတယ်။လူတွေကောင်းနေဖို့လိုတယ်။ဒါကြောင့်မို့ civic education တွေလုပ်ဖို့လိုတယ်နံပါတ်1ချက်။နံပါတ်2ချက်ကတော့ကျွန်တော်တို့သွားမဲ့ကျွန်တော် Federal နိုင်ငံတော်ကြီးရဲ့အနေအထားကိုတကယ်သိဖို့လိုလိမ့်မယ်။ဖက်ဒရယ်ဆိုတာဘလို့စနစ်လဲဆိုတာကိုတေချာသိဖို့လိုလိမ့်မယ်ဖက်ဒရယ်မှာပါဝင်နေဖက်ဒရယ်နိုင်ငံတော်ကြီးမှာပါဝင်နေဖက်ဒရယ်ယူနစ်လို့ခေါ်တဲ့ကျွန်တော်တို့အဖွဲ့ဝင်ပြည်နယ်တွေအသီးသီးမှာဘယ်လိုခွင့်အာဏာတွေရှိသလဲဘယ်လိုကိုယ်ပိုင်ပြဋ္ဌာန်းပိုင်ခွင့်တွေရှိသလဲအဲ့ဒီကိုယ်ပိုင်ပြဋ္ဌာန်းပိုင်ခွင့်တွေတယောက်နဲ့တယောက်ဘယ်လိုလေးစားရမလဲဘယ်လိုအပေးယူလုပ်ရမလဲဆိုတော့ဖက်ဒရယ်အကျူကေးရှင်းကအင်ပရမအရေးကြီးပါတယ်ဘာလို့ကျွန်တော်ဒီလိုပြောရလဲဆိုတော့1954ခုနှစ်မှာဒီမဆိုရှယ်လေးလမ်းကြောင်းဆိုပြီးဒီမှမြန်မာဟာလေမြန်မာဆိုရှယ်လေးလမ်းကြောင်းဆိုပြီးလှုပ်ချင်တာလှုပ်တဲ့အတွက်ကြောင့်မြန်မာနိုင်ငံသည်ဘဝမှာအစင်းအဆုံး10နိုင်ငံထဲမှာတစ်နိုင်ငံဖြစ်သွားတယ်အခုလည်းပဲကျွန်တော်ဖက်ဒရယ်ဒီမိုကရေစီနိုင်ငံကိုတည်ထောင်မယ်ဆိုလို့ရှိရင်မြန်မာနည်းမြန်မာဟာဖက်ဒရယ်ဆိုတာလှုပ်လို့မရဖက်ဒရယ်ရဲ့အခြေခံသဘောတရားတွေကိုသိဖို့လိုလိမ့်မယ်ဖက်ဒရယ်ရဲ့အပေးအယူတွေကိုသိဖို့လိုလိမ့်မယ်ဖက်ဒရယ်ရဲ့စီးပင်းစည်းကမ်းတွေကိုသိဖို့လိုလိမ့်မယ်အဲ့လိုသိတဲ့အခါကျတော့မှတယောက်နဲ့တယောက်ကြောင့်အပေးအယူလုပ်ရတယောက်နဲ့တယောက်ကြားထဲမှာကျွန်တော်ညီမျှအောင်လုပ်လို့ရတယ်ဒါဟာကျွန်တော်ဒုတိယအရေးကြီးဆုံးအချက်ဖြစ်ပါတယ်တတိယချက်ကကျွန်တော်မြင်တာကတော့ဒီ practical cooperation လို့ကျွန်တော်ပြောချင်ပါတယ်လက်တွေ့ကြပူးပေါင်းဆောင်ရွက်ဖို့လိုပါတယ်theory နဲ့လည်းလုံးနေလို့မရဘူး theory နဲ့လည်းကောင်းနေလို့မရဘူးလက်တွေ့ကြကျွန်တော်အကောင့်ထဲပေါ်တဲ့နေရာမှာသဘောထားကြည့်ကြဖို့လိုလိမ့်မယ်ဘာလို့လဲဆိုတဲ့အခါကျတော့တော်တိုင်းသားတွေချင်းချင်းကြားထဲမှာအပေးယူလုပ်ရလိမ့်မယ်
မြတ်တာတဲ့အပေးယူတွေလောရလိမ့်မယ်အဲ့လိုလောက်ဖို့ပြဆိုသမောရကြည့်ဖို့လိုလိမ့်မယ်ကျွန်တော်ကအကုန်လုံးကလူတိုင်းကလောဘကြီးနေဆိုရင်ဒီဟာကြီးကိုလုံးလို့မရတော့တော့ကိုကျွန်တော်ကြည့်ရမှာကအနာကတ်ကျွန်တော်တို့လူငယ်တွေမျိုးဆက်သစ်တွေဂျားထဲမှာတကယ့်ကိုငင်းငင်းချမ်းချမ်းနဲ့တကယ့်ကိုကျွန်တော်စစ်စစ်မှန်မှန်နဲ့တိုးတက်သွားတဲ့ရေရှည်တိုးတက်တဲ့နိုင်ငံကြီးဖြစ်ဖို့အတွက်ဆိုလို့ရှိရင်တယောက်နဲ့တယောက်ကြားထဲမှာအာဃာတတွေဖြစ်ဖြောက်ရမယ်တယောက်နဲ့တယောက်ကြားထဲမှာနားလည်မှုတွေထူထောင်ရမယ်တယောက်နဲ့တယောက်ကြားထဲမှာအပေးယူတွေမျက်မျက်တရတရှိဖို့လိုလိမ့်မယ်ဆိုလို့ရှိရင်ဒါတွေဟာလက်တွေ့ကြားကြလှုပ်ဆောင်သွားမှရတဲ့ကိစ္စတွေဖြစ်ပါတယ် theory နဲ့တင်လို့လို့မရပါဘူးဒါကြောင့်မို့လို့ဒီသုံးခုဟာတော့ရေးကြည့်တဲ့ချက်ဖြစ်တယ်ဒီသုံးခုပုံမှန်ခြေခံပြီးတော့အနာဂတ်ဖွဲ့စည်းပုံခြေခံဥရီယာသုံးနာညီကျွန်တော်တို့ဖြစ်အောင်လုပ်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်တကယ်စစ်မှန်တဲ့ Federal Democracy နိုင်ငံတော်ကြီးကိုရရှိလိုက်မယ်။အဲဒီ Federal Democracy နိုင်ငံကိုအမှခံနိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုကိုရရှိမယ်လို့ကျွန်တော်အဲ့လိုနားလဲပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့ဆရာပြောသွားတဲ့အချက်ကလေးကဒီသုံးနာညီတရိကံပေါ့နော်။ဒီအရာလေးကကျွန်တော်တို့ဟိုဆရာဦးအောင်သူပြောသွားတဲ့အထက်မှာလည်းပါပါတယ်။ကျွန်တော်ဒီဥပဒေတစ်ခုအခြေခံဖွဲ့စည်းပုံအခြေခံဥပဒေတစ်ခုဆိုသုံးနာညီတရိကံဆိုတဲ့အတိုင်းအတိတ်ကိုလည်းကျွန်တော်တို့အခြေခံရတယ်။တိုးတော်လည်းအတိတ်ကကျွန်တော်တို့ဖြစ်ခဲ့တဲ့ဟာတွေကိုပဲအရင်စွဲကင်ထားတာမျိုးလည်းမဟုတ်ဘဲနဲ့သဘောထားကြည့်အမြင်ကျဲပြီးတော့အနာဂတ်ကိုကိုယ်ဘယ်လိုသွားစေချင်သွားချင်တယ်လဲဆိုတဲ့ဟာကိုလည်းကျွန်တော်တို့ကပုံဖော်ထားရတယ်။အဲ့ဒီပြင်ကျွန်တော်လက်ရှိပြစ်ဆုံးပတ်အနေထားနေလည်းကိုက်ညီတယ်။လက်ရှိပြစ်ဆုံးပတ်မှာလည်းအသုံးပြုလို့ရတယ်။နောက်ပြီးတော့ပြည်သူလူထုရဲ့တံပိုးထားမှုပေါ်မှာဟိုအတင်းအကျပ်လုပ်ယူပြထမ်းထားတဲ့ဥပဒေမျိုးလည်းမဟုတ်ဘူး။ပြည်သူလူထုရဲ့တံပိုးထားမှုပေါ်မှာလည်းအခြေခံတယ်။လက်ရှိမှာလည်းကိုက်ညီဖို့ကျင့်သုံးလို့ရတဲ့ဒါဥပဒေတစ်ခုပေါ်ပေါက်လာဖို့ဒီသုံးနာညီဖြစ်နေဖို့ဒီကျွန်တော်မြန်မာနိုင်ငံရဲ့အနာဂတ်အတွက်အရေးကြီးဆုံးဖြစ်မယ်လို့ကြံနေတဲ့ထောက်ပြသွားတာလေးကျေးဇူးတင်ပါတယ်ဆရာပြီးသွားတဲ့ခါကျဆရာလိုအပ်တဲ့ကိစ္စဒီသုံးချက်လေးဆရာပြောသွားရပါတော့တကူကတော့ပြည်သူလူထုရဲ့ civic education ကျွန်တော်ပြည်သူလူထုအချင်းချင်းကြားထဲမှာစည်းလုံးညီညွတ်မှုရှိဖို့နောက် federal ဆိုတာကိုဘာလဲပေါ့ကျွန်တော်အရင်ကနားလည်ခဲ့တဲ့ federal ဆိုတာခွဲထွက်ဖို့ကြီးပဲအဲ့ဒါပြည်ထောင်စုပြည်ကွဲဖို့အကိစ္စကြီးပဲဆိုတော့ဒီလွဲမှားတဲ့အသည့်တွေမဟုတ်တော့ပဲလေ federal ဆိုတာဘာလဲဆိုတော့နားလည်ဖို့ရဲ့နောက်တစ်ခုကတော့ကျွန်တော်တို့ဒါသဘောထားကြီးကြီးနဲ့လက်တွေ့ပူးပေါင်းပါမယ်ပူးပေါင်းပြီးတော့ညှိနှိုင်းဆောင်ရွက်ကြဖို့ရဲ့ဆိုတော့သုံးချက်ကိုထောက်ပြပေးသွားတာလေကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာအဲ့တော့ဒီနေ့အစီအစဉ်လေးမှာကျွန်တော်တို့ဒီ Federal ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးကြတဲ့နေရာမှာကျွန်တော်တို့ဟိုရရှိလိုက်တဲ့အချက်ကလေးတွေကတော့ဒီဖွဲ့စည်းပုံအခြေခံဥပဒေဒီကျွန်တော်တို့နိုင်ငံရဲ့အတိုင်းပြည်ရဲ့အနာဂတ်အတွက်အင်တာမဟုအရေးကြီးတဲ့ကိစ္စရတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့လက်တော်မှာကျွန်တော်တို့ဒီလက်တော်အနေထားမှာဒီဆိုရင်လေကျွန်တော်တို့ဒီဟိုတိတိကျကျဒါတရားရဂိုင်းတော့ Democracy ခွင့်ရရခဲ့ရလို့ပြောလို့မရပါဘူး2008ရဲ့သဘောတူဘာဝတီပေါ့နော်တိုးတော်လဲအဲ့ဒီဟာကြီးအခုကျွန်တော်တို့အဆင်မပြေတော့ဘူးဆိုတဲ့အချိန်နေထားပါတော့ကျွန်တော်တို့မှာငကိုရှိတဲ့တိတိလေး rights တွေရစားအခုချိန်မှာမရှိတော့ဘူးပေါ့နော်အဲ့တော့ခုနပြောတဲ့ပြည်သူလူထုရဲ့ပူးပေါင်းပါဝင်권တွေနောက်ပြီးတရားစီရင်ရေးမျှတတဲ့တရားစီရင်ရေးကိုရပိုင်권တွေတရားမျှတမှုတောင်းဆိုပိုင်권တွေဒီလိုအနေထားတွေလည်းကျွန်တော်တို့မှာမရှိတော့ဘူးအဲ့ဒီပြင် basic rights လို့ပြောလို့ရတဲ့အခြေခံခွင့်ရလို့ပြောလို့ရတဲ့ကျွန်တော်တို့ဒါဂျမားရေးပညာရေးလူမှုရေးဒါနဲ့ပတ်သက်တဲ့ခွင့်ရလည်းကျွန်တော်တို့အမြဲဆုံးရှုံးသွားတယ်ပေါ့နော်တစ်ဖက်ကကျွန်တော်ကောင်းနေလို့ပြောလို့ရတဲ့ကိစ္စလေးကတော့ကျွန်တော်မြန်မာပြည်တမာလူမျိုးတွေနဲ့ပမာတိုင်းသားတွေအနေနဲ့ဒီ Federal နဲ့ပတ်သက်ပြီးတော့ကျွန်တော်ဝင်မာပြီးတော့တည်နေတဲ့အသည့်တွေကျွန်တော်တို့အတီအဆင်ပြေသွားတယ်နောက်ပြီးတော့ခုနကမျိုးပေါ့နော်ဒီဖွဲ့စည်း2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဝင်မာမှုတွေကိုကျွန်တော်တို့ကနားလည်သဘောပေါက်ပြီးသွားတော့ကျွန်တော်နောက်အနာဂတ်အတွက်ပေါ့နော်အတိတ်ကိုလည်းအခြေခံတယ်တက်ဆုပ်ပန်းနဲ့လည်းကိုက်ညီတယ်အနာဂတ်ကိုပိုကလို့သွားကြံလဲဆိုရင်ပုံရိပ်တွေပေါ်မှာအခြေခံပြီးဆောက်ထားတယ်ကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေဒီအရေးတကြီးလိုအပ်နေတယ်အဲ့ဒီလိုအခြေခံဥပဒေမျိုးနဲ့ဒါကျွန်တော်တို့နောက်နာကမှာပေါ့နော်ကျွန်တော်တိုင်းရှိသမျှကျွန်တော်တို့တိုင်းသားအားလုံးအတွက်အဆင်ပြေအထောက်အကူဖြစ်မဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုလိုအပ်တယ်ဆိုတာကိုကျွန်တော်တို့ issue နဲ့ပြည်သက်များအားလုံးနားလည်သဘောပေါက်သွားကြလိမ့်မယ်လို့ပြောနေပါတယ်အဲ့တော့ဒီနေ့အစီအစဉ်လေးမှာအချိန်ပေးပြီးတော့ပါဝင်ပေးတယ်ဆရာတို့နှစ်ယောက်ကိုလုံးဝလေးကျေးဇူးအထူးပဲတင်ပါတယ်